ฮาเลลูยาทีนี้วิ่งอาเจเน่นกบดอยกองสิงการ์อยู่ป่ายงเพี้ยจิมยังเจเป็นยังเสลุชาวาเดเลยฮาเลลูยาอยู่ป่ายงเพี้ยจิมยังเจสุเรนกบดอยเพี้ยบาร์เลยปากูจันนารูอยู่ป่ายงเนจิมยังมาเลยอยู่ป่ายงจิมยังเจสุรากะปากูเบียร์อะไรสุเรจาวยาลิติบุยด้วยจันสัตย์ชะกุพยาอ๋อมากูขยิ่งชาวเงติกันนี่ชะกุดูว่าเพชรมาเลยทุยามาจ้วยเดเบรอโรดีไลจ่าทะเพ่นมิมิมิโอตุยောက်ดอมุอิอุบုံเนยောက်เลียนเตียาซียะไนซုံးมาออวาระปี้ดอมุอิลุมยาโรดีจานายะเลียนเมมอตวยเวจินโตยောက်ยิอีตุดีอีหยาโรโกอเบมายะตะนีตูยะตอปัญญากาอเบปัญญานีอีมะหลောက်ตอตะโกเมียโกอเบตุปะไนตะนีตูดีละตะมามะหุหลอมารีตามะหุหลอยาโกยอเตยุทธชิมงโนอะโกมะหุหลอตุนะมะมะติเลงารุเนอะนีปาไนเนจะติมะหุหลอหุเปียวโซเลเยสีดนาไสเป็ดจายเยชูกะเลโปรเฟตติมิมิมิโอมิมิอะสุยเนยามิมิเอ็งมะตะบะอะชาตออะยันนะอะตริชิติหุโทตูรุอาเม่นหนอมุยมะจั้นมาตอตูอะชู่รุบอมาละโกติญ่วยอนาโกงิ้งสีจิ้มมาตะบาอะเปตะโกรอมะโกอะยันไนโทยันไนปะรอมะมุไนโทตูรุติมะยงจีจะติโกอั้นอ้อจิ้นชิรอมุยเปเลไนชิตอมิ้วยวามะโตเดต้าสารีแห่แห่ย่วยสงมาอวาระပြေတော်မူဤဒီเจ้าญาလေးကတော့အားလုံးနဲ့ယဉ်နေပြီးသားเจ้าญาလေးဖြစ်ပါလိမ့်မယ်ယေရှုခရစ်တော်ဘုရားသူ့ရဲ့ဇာတိမြို့ဖြစ်တဲ့နာဇရက်မြို့ကိုပြန်ရောက်တဲ့ချိန်မှာသူဝင်ကဟောပြောသောစကားကိုကြားတဲ့ခါမှာမြို့သူမြို့သားတွေအဲ့မြို့မှာရှိတဲ့เนาะမြို့သူမြို့သားတွေကယေရှုခရစ်တော်ကိုသိနေတဲ့ခါကျတော့ဒီလူကလက်သမားသားမဟုတ်ဘူးလားလက်သမားမဟုတ်ဘူးလားเนาะသူ့ရဲ့ညီကောင်မတွေကငါတို့နဲ့အတူရှိနေရပဲငါတို့မြို့ကလူပဲဒီပညာသူဘယ်ကရလဲနော်ဒီလိုလက်သမားဆရာတယောက်ကဘယ်လိုလုပ်ဒီစကားတွေပြောနိုင်တာလဲဆိုပြီးတော့မှစေတနာစိတ်ပြတ်တယ်တဲ့ဆိုတော့ဒီနိုင်လေးမှာဘာတွေ့ရလဲဆိုတော့ယေရှုခရစ်တော်ဒီဖခင်ရဲ့သားတော်ဖြစ်တယ်ရှေ့မြို့တွေမှာအော်ဘုရားနမိတ်လက္ခဏာတခုပြီးတခုတခုပြီးတခုဖြစ်ပွားစေတယ်ကျွန်တော်ထင်ပါတယ်ယေရှုကအရှိမပြုတ်ခဲ့တော့နမိတ်လက္ခဏာနဲ့ကောင်းချီးမင်္ဂလာမြို့ရွာတွေကောင်းချီးဖြစ်တယ်အဲ့ဒီမြို့ရွာမှာနေတဲ့နော်မြို့သူမြို့သားတွေရွာသူရွာသားတွေကောင်းကြီးဖြစ်တဲ့ຢာကိုတွေ့မြင်တဲ့ခါကျတော့ငါရဲ့မြို့မှာလည်းပဲမြို့သူမြို့သားတွေဒီကောင်းကြီးမင်္ဂလာကိုခံစားရင်အရင်ကောင်းပါပဲဆိုတဲ့စိတ်သဘောရှိမယ်ထင်ပါတယ်။ဒါကြောင့်သူ့ရဲ့မြို့ကိုကောင်းကြီးဖြစ်ဖို့ပြန်ပေမဲ့သူ့မြို့မှာရှိတဲ့သူ့ကိုသိနေတဲ့မြို့သူမြို့သားတွေကဘလို့မှယေရှုခရစ်တော်ကိုကြိုဆိုခြင်းနဲ့စေတနာစိတ်မရှိဘဲနဲ့စေတနာစိတ်ပြတ်တယ်တဲ့။ဒါကြောင့်အဲ့နေရာမှာဘာဖြစ်လဲဆိုတော့မကျမ်းမမာတဲ့သူတချို့တယောက်နှစ်ယောက်လောက်ပဲကျမ်းမာစေပြီးတော့တကယ့်ကြီးမားတဲ့နမိတ်လက္ခဏာနဲ့အံ့ပွေတော့တကူတော်ကနော်ထိုတကူတော်နဲ့သက်ဆိုင်တဲ့ကောင်းကြီးမင်္ဂလာနာဆွဲမျိုးပေါ်မှာတက်ရောက်မလာတော့ဘူး။ဘာကြောင့်လဲ?ယေရှုခရစ်တော်ကိုမကြိုဆိုတက်လို့ဖြစ်တယ်။ယေရှုခရစ်တော်ရဲ့ပါလာတဲ့အတူပါလာတဲ့ဗိသိက်ကိုမကြိုဆိုတက်လို့ဖြစ်တယ်။ယေရှုခရစ်တော်နဲ့အတူပါလာတဲ့ကောင်းကြီးမင်္ဂလာနဲ့လွတ်မြောက်ခြင်းကိုမတွေ့မပြင်းတဲ့အတွက်ကြောင့်ယေရှုခရစ်တော်ကိုမကြိုဆိုတဲ့အခါမှာအဲ့ကောင်းကြီးမင်္ဂလာကမြို့ပေါ်မှာတက်ရောက်မလာဘူးဆိုတာတွေ့ရတယ်။ကျသောညုံမာမာတို့ဒီနေ့ဒီနှုတ်ကပတ်တော်လေးကိုအခြေပြုပြီးကျွန်တော်ဒီနေ့မှာဝင်ငှကျင်တဲ့အရာလေးရှိပါတယ်။တင်းဒီလောကမှာတိုင်းတာတဲ့အရာတွေမျိုးများစွာရှိတယ်။လူကိုတိုင်းတာတဲ့အရာရှိတယ်။နော်ပရောဒတ်တွေကိုထုတ်ကုန်တွေကိုတိုင်းတာတဲ့အရာရှိတယ်။ပစ္စည်းတွေတိုင်းတာတာရှိတယ်။နော်တုံးဆွဲနေတဲ့နော်ဒီဖုန်းတွေမှာစရွေသူတို့ရဲ့ quality ကိုထိန်းထားတဲ့အရာတွေရှိတယ်။ဘလို့တိကျစွာရာခိုင်နှုန်းဘလောက်ပါရမယ်ဆိုတဲ့တိတိကျကျတေးသေးချာချာစံချိန်စံနှုန်းတစ်ခုနဲ့အညီထုံမှအဲ့ဒီအရာက quality ပြည့်တာ။ပစ္စည်းတစ်ခု quality ပြည့်တယ်မပြည့်ဘူးဆိုတော့ဘာအဖြစ်တိုင်းတာတာလဲသတ်မှတ်ထားတဲ့စံချိန်စံနှုန်းကိုမှီမှသူဒီ quality ရှိတယ်။အရေးသွေးပြည့်စုံတယ်အရေးချင်းပြည့်မီတယ်လို့သတ်မှတ်တယ်။ပစ္စည်းတွေတော့လကောင်းလူကိုလည်းပဲသတ်မှတ်တဲ့အရာတွေရှိကောင်းရှိနိုင်တယ်ဆိုတော့ကျွန်တော်တို့ရဲ့အတ္တတာထဲမှာဝิญဉ္ဉ်လူဖြစ်တဲ့တင်နဲ့ကျွန်တော်ရဲ့အတ္တတာထဲမှာလည်းပဲတိုင်းတာတဲ့စံချင်းစံနှုန်းမရှိခဲ့ဘူးဆိုရင်တင်နဲ့ကျွန်တော်ဒီအရေးသွေးပြည့်မီတဲ့ယုံကြည်သူတယောက်ဘယ်လိုဖြစ်နိုင်မလဲဆိုတာကိုဘယ်လိုနည်းနဲ့မှသိနိုင်မှာမဟုတ်တော့အဲ့တော့ဒီနေ့ချက်တော်ညီကောင်မတို့တင်နဲ့ကျွန်တော်အတွက်စံချင်းစံနှုန်းမီစွာနဲ့အသက်ရှင်ဖို့တိုင်းတာတဲ့ပေတန်ရှိတယ်ဆိုတာသတိရပါကျွန်တော်တို့အသက်ရှင်ရမယ့်ပုံစံကအမေရိကန်နိုင်ငံသားလိုအသက်ရှင်ဖို့မဟုတ်ဘူးစင်ကာပူနိုင်ငံသားတွေလိုအသက်ရှင်ဖို့မဟုတ်ဘူးเนาะကျွန်တော်တို့ရဲ့ဒီမြို့မှာရှိနေတဲ့မြို့ပုံစံနဲ့အသက်ရှင်ဖို့မဟုတ်ဘူးကျွန်တော်တို့အသက်ရှင်ရမယ့်ပုံစံတစ်မျိုးတော့ရှိနေမယ်
จนเราโกพิยาธิคิงอาตุยนายงานเราได้ขอท้ายรู้จักนายงานเราเนี่ยสายเนี่ยสัญญ์สันนองสุราชิบาลีเมอริสัญญ์สันนองอาเบเรมาชิเลสุราอยากขัดติงะยิ่งชุกโตเรมาเบชิเดฮาเลลูยาไอ้รอจนเราโกนี่ได้ตายยามเอปีดังอาบดูเลสุนยิ่งชุกโตพิยาพิเดอีเมอไอ้รอยิ่งชุกโตเยสิดบอเนกุกุกุคริสต์เตียวยงจิตเตียวพิเดสุนมีเดตายด่านิบุลวดเดดินี่คริสต์โตเยสิดวงอาเทมาชิเอล่าဒါဆိုရင်ခရစ်တော်ရဲ့စိတ်တော်ကဘယ်လိုမျိုးလဲဆိုတော့ကိုကျမ်းစာတစ်ချက်မှာဖော်ပြထားတယ်ဂလာတိအခန်းကြီး9အငယ်22မှာเนาะဒီနေရာမှာလည်းထိုးပြပါလိမ့်မယ်အတူတော့ဖတ်ကြည့်အောင်ဝိညာဉ်ပဂတိအကျိုးမူကချက်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကြည်စုပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းနူးညံ့သိမ့်မွေ့ခြင်းကာမကုံချုပ်တီးခြင်းပေတည်းထိုသို့သောအကျင့်ကိုအဘိတရားများမမြတ်တမ်းဒီနေ့ချစ်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းနုညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တည်ခြင်းဒီအရာစုစုပေါင်းကြီးလိုက်ရင်တော့ချုပ်လိုက်ရင်တော့၉မျိုးရှိတာပေါ့ဒီ၉မျိုးကခရစ်တော်ရဲ့အထင်းမှာပြည့်ဝစွန်နေသောအတ္တတာဖြစ်တယ်စေတဘောဖြစ်တယ်ဆိုတော့ကျွန်တော်တို့နေ့တိုင်းတိုင်းရမယ့်အရာကဂလာတိ9:20နဲ့တင်းရဲ့အတ္တတာကိုအမြဲတမ်းတိုင်းဖို့ဖြစ်တယ်ယေရှုခရစ်တော်ရဲ့စေတဘောနဲ့မိမိကိုမိမိအမြဲတမ်းတိုင်းနေဖို့ဖြစ်တယ်ဒီနေ့ငါရဲ့ဝမ်းမြောက်ခြင်းရှိရလားဒီနေ့ဒီလိုလာတဲ့ခါမှာငါရဲ့ဝမ်းမြောက်ခြင်းဘယ်လိုနည်းနဲ့ခိုးယူခံလိုက်ရလဲဘယ်လိုပျောက်ဆုံးသွားလဲငါဒီနေ့စိတ်ရောရှည်ရလားငါဒီနေ့လူတွေပေါ်မှာခွင့်လို့ရလားငါဒီနေ့လူတွေပေါ်မှာကောင်းကောင်းသောအမှုရာကိုပြုခဲ့ရလားနော်ဂျေစုပြုခဲ့ရလားစသဖြင့်မိမိရဲ့အသက်တာကိုနေ့တိုင်းမှာယေရှုခရစ်တော်ဒီဟုသောပီတံနဲ့ကိုကိုကိုတိုင်းတာပြန်ရွှေဖြစ်တယ်ဟုတ်ပြီတဖက်မှာဘာရှိနေလဲဆိုတော့ယန်သူစာရန်ဆိုတာရှိပြန်တယ်ထိုယန်သူစာရန်ကအမြဲတမ်းသူလုပ်တဲ့အလုပ်သုံးမျိုးရှိတယ်ခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းကသာလာတယ်လို့ကျမ်းစာကပြောထားတယ်မူတာရွေးအပအဲ့တော့သူရဲ့အလုတ်ကနေ့တိုင်းခိုးမယ်တတ်မယ်ဖြည့်ဆည်းမယ်ဒါပဲဆိုတော့ခိုးမယ်တတ်မယ်ဖြည့်ဆည်းမယ်ဆိုတဲ့အရာကိုယုံကြည်သူတွေကကောင်းကောင်းเนาะနားရည်ဝါနေပြီကြားနေပြီသိနေပြီအဲ့တော့ကိုယ့်ရဲ့တတ်တာထဲမှာခိုးခြင်းတတ်ခြင်းဖြည့်ဆည်းခြင်းနဲ့လာမဲ့ယန်သူကိုတချို့ကလည်းတမာတိရှိစွာစောင့်နိုင်တယ်တချို့ကလည်းမသိမသားနဲ့ပါသွားတာရှိတယ်အဲ့တော့ကျွန်တော်ပြောပြချင်တယ်ခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းအဆင့်၃ဆင့်ရှိတဲ့အခါမှာတက်ခြင်းနဲ့ဖြည့်ဆည်းခြင်းကိုလူတွေကအလွယ်တကူနဲ့သဘောပေါက်တယ်ဟုတ်တယ်မလားကိုကိုလူတယောက်ကလာပြီးတက်မယ်ဆိုရင်တော့လက်ပလာနဲ့တော့လာမှာတော့မဟုတ်ဘူးလေလက်ထဲမှာတစုံတစ်ခုတော့ပါလာမှာပဲเนาะတယွင်းဖြစ်ဖြစ်เนาะဓာတ်ဖြစ်ဖြစ်တစ်ခုခုတော့လက်ထဲမှာလက်နဲ့တစ်ခုကိုကင်ပြီးလာတယ်အာဒီလူကောင်ကိုတက်တော့မှာပဲဆိုတော့တန်းသိတယ်ကိုအိမ်ကိုလာဖြည့်ဆည်းမယ်ဆိုလဲအနည်းဆုံးတော့လွှာတို့เนาะတူတို့နော်ပေါက်စိန်တို့ပါကောင်းပါလာနိုင်နေမယ်ပစိန်တို့လာတဲ့ခါမှာဒါငါအိမ်ကိုလာဖြည့်ဆည်းတော့မှာပဲဆိုချက်ချင်းမြင်တာထင်တာရှိတယ်ဆိုလဲသဘောတရားကတက်ချင်းနဲ့ဖြည့်ဆည်းခြင်းကမြင်တာထင်တာရှိပေမဲ့ဒီနေရာလေးမှာပါနေတဲ့စိတ်ဝင်စားစရာကောင်းတဲ့စကားလုံးတစ်လုံးရှိတယ်အဲ့ဒါကခိုးခြင်းနဲ့ခိုးတာကြတော့ပုံစံပြောင်းသွားပြီကိုမသိအောင်ခိုးယူသွားတာအိပ်ပျော်နေတဲ့အချိန်ဖြစ်ကောင်းဖြစ်မှာပေါ့နော်ဒါမှမဟုတ်အိမ်အပြင်ထွက်နေတဲ့အချိန်ဖြစ်ကောင်းဖြစ်မှာပေါ့အလုပ်တစ်ခုကိစ္စကြောင့်သွားနေတဲ့အချိန်ပြန်လာတော့အိမ်ကအကုန်ပါသွားပြီနံပါတ်1မသိအောင်ခိုးတယ်ပြောကြည့်ပါဦးမသိအောင်ခိုးတယ်စာရန်ကသင်စီရနေမသိအောင်ခိုးတဲ့ရရှိတယ်နောက်တစ်ခုကကြတော့မသိမသာခိုးတာပြောကြည့်ပါဦးမသိမသာခိုးတာမသိမသာခိုးတာကြတော့เนาะလမ်းမှာတိုက်သွားရင်လည်းမတိုက်မိတယ်လို့လို့ပါလို့လို့နဲ့ပက်ကနေနှိုက်သွားတာမျိုးအခုကလူတယောက်ကလာပြီးတိုက်သွားတယ်ပေါ့ဒါမဲ့ပြန်ဆန်းကြည့်တော့ဟာပါသွားပြီဘာလုပ်လိုက်တာလဲမသိမသာခိုးလိုက်တာနောက်ဆုံးတစ်ခုကဘာလဲဆိုတော့ပေါ်ပေါ်တင်တင်ခိုးယူတာပေါ်ပေါ်တင်တင်ခိုးယူရတဲ့ခါကျတော့ကိုစီကိုဒဲကိုလာတာအာဟိုစကားလေးပြောပြီးတော့မှနော်လက်ကိုညာဘက်ကိုပုတ်တဲ့အချိန်မှာဘယ်ဘက်ကနာကြီးကပါသွားပြီဟုတ်တယ်နော်လက်ဆွဲနှုတ်ဆက်နဲ့လက်စုပ်ကသူ့စီပါသွားတာမျိုးအရန်ကျွမ်းတဲ့တခိုးတွေရှိတယ်လေတိတိတာတာနဲ့ကိုကိုစကားပြောနေရင်းနဲ့မှကိုပါသွားတာအတုံးလိုတဲ့အချိန်ပြန်ဆန်းကြည့်တော့မရှိတော့ဘူးကိုစီမှာကိုရဲ့ပစ္စည်းပျောက်သွားပြီအဲ့တော့ဒီနီလန်၃မျိုးနဲ့ခိုးတယ်တချို့သောသူတွေငြိမ်သက်ခြင်းအခိုးခံလိုက်ရတယ်ငြိမ်သက်ခြင်းအခိုးခံရမှာပေါ့ဘယ်လိုနည်းနဲ့ခိုးလဲဆိုတော့ကိုကပေါ်ပေါ်တင်တင်ခိုးသွားတဲ့အရာမြောင်များစွာရှိရတော့တချို့သောအရာတွေက Facebook ပို့နေရင်းနဲ့မှငြိမ်သက်ခြင်းပျောက်သွားတဲ့သူတွေများကြီးပဲဖျားသခင်ရဲ့ငြိမ်သက်ခြင်းကိုပြုစုတဲ့နှုတ်ကပတ်တော်ကိုထဲမှာထည့်ရမယ်အစားတခြားသောတည်င်းတွေမြောင်များစွာကိုကြည်ရင်းနဲ့တည်င်းမကြည့်ရဘူးလို့ကျွန်တော်မဆိုလို့ပါဘူးဒါပေမဲ့အဲ့တည်င်းတွေကိုကြည်ရင်းကြည်ရင်းကြည်ရင်းအဲ့နောက်ကိုလိုက်သွားလူတွေရဲ့ emotion နဲ့ရေးတဲ့စာတွေကိုလိုက်ဖက်ရင်းဖက်ရင်းနဲ့မှနှုတ်ကပတ်တော်ကိုအထဲမှာမထည့်တာကြာတဲ့အခါကျတော့တစုံတစ်ခုဖြစ်လာတဲ့ခါမှာကိုယ်ထဲမှာလှုပ်ရှားခြင်းနေနဲ့ဆိုးရိမ်ပူပန်ခြင်းနေနဲ့တုန်လှုပ်ခြင်းတွေဖြစ်လာတယ်ညင်သက်ခြင်းအခိုးခံလိုက်ရတယ်ညီကောင်မတို့ဒီ2021မှာသင်နဲ့ကျွန်တော်ရဲ့အသက်တာထဲမှာစာရန်ခိုးယူသွားတာဘယ်တော့မှများပြီလဲ2020မှာအဲ့ဒါကိုပြန်သိမ့်ပိုက်ရအောင်ဟာလေလုယာဒ
ဒီနေ့တင့်ကိုဘုရားသခင်ဆုံးရှုံးတော်သူမှာဖြစ်စေခြင်းဘူးအောင်မြင်တော်သူဖြစ်စေခြင်းနဲ့ကြွယ်ဝတော်သူဖြစ်စေခြင်းနဲ့ဒါကြောင့်2022ဒီတင့်ရဲ့ခိုးသွားသောစာနဲ့ခိုးယူသွားတဲ့အရာတွေအလုံးကိုပြန်လည်သိမ့်ပိုက်ရမယ်နှစ်ကာလဖြစ်တဲ့ညီကိုမမတော်အဲ့တော့အဲ့လိုမျိုးဘိတ်သိက်ကောင်းချင်းမင်္ဂလာညီသက်ချင်းဒါတွေခိုးယူခံရတယ်လို့တစ်ဖက်မှာခရစ်တော်ရဲ့စိတ်တော်ကိုလည်းပဲခိုးယူခံလိုက်ရတဲ့အရာကြီးအများကြီးရှိတယ်နော်ချစ်ချင်းဝမ်းမြောက်ချင်းညီသက်ချင်းစိတ်ရှိချင်းဂျေစုပြုချင်းကောင်းမြတ်ချင်းသစ္စာဆောင်ချင်းနှူးညံ့သိမ်မွေ့ချင်းကာမဂုဏ်ချုပ်တီးချင်းဆိုတဲ့ဒီအရာတွေကျွန်တော်ရဲ့အထက်ကခရစ်တော်ရဲ့စိတ်တော်ကိုခိုးယူခံသွားရတဲ့အများကြီး2021မှာကျွန်တော်တို့မြင်တွေ့ခဲ့ရတယ်ရန်သူခိုးသွားတာအများကြီးပဲယုံကြည်သူတွေယုံကြည်ခြင်းမရှိတော့ဘူးအချင်းချင်းတယောက်အောင်တယောက်နှိမ့်ချခြင်းဆိုတာမရှိတော့ဘူးတော်တော်ဆိုးတယ်နော်2021ကတော်တော်ကိုကျွန်တော်တို့အချိန်နေဆိုးတဲ့ကာလဖြစ်တယ်အချင်းချင်းသူကကိုထက်သားတယ်လို့တိမှတ်ပါလို့နှုတ်ခွက်တော်ကပြောပြီးမဲ့ဘလုံနီးနဲ့မှမတိမှတ်နိုင်တော့သူကကိုထက်သားတယ်လို့မစင်စားနိုင်တော့ဘူးမမှတ်ယူနိုင်တော့ဘူးဝိညာဉ်ရေးကခေါင်းဆောင်တွေကိုပုတ်ခတ်တဲ့အရာတွေလေးစားခြင်းနဲ့မရှိတော့အချင်းချင်းကြားထဲမှာလေးစားခြင်းမရှိတော့ဘူးအချင်းချင်းဂုံမပြုတ်တတ်တော့ဘူးပြစ်တင်ဝေဖန်ခြင်းတွေနဲ့စီရင်ခြင်းတွေကိုဒီ2021မှာပြင်းပြင်းထန်ထန်ဘောင်တွေကိုကြော်တဲ့ထီအောင်မှဖြစ်လာတယ်။တချို့အရာတွေကျွန်တော်တို့မြင်ရကြားရတာဆင်မကောင်းစရာများကြီးရှိတယ်။ယုံကြည်သူတယောက်အနေနဲ့မပြောသင့်တဲ့စကား၊ယုံကြည်သူတယောက်အနေနဲ့မစင်စားသင့်တဲ့အရာ၊မလှုပ်ဆောင်သင့်တဲ့အရာတွေကိုဘောင်ကြော်ပြီးတော့မှကိုယ့်ရဲ့ခံစားချက်တွေနောက်ကိုလိုက်ပြီးတော့မှပောက်ကွဲဖြစ်လိုက်တဲ့သူတွေများကြီးပဲ။ဘောင်ကြော်သွားကြပြီ။စာရန်ကပျော်ပျော်ကြီးနဲ့ခိုးယူသွားပြီးသူစီကနှိမ့်ချခြင်း၊သူစီကငြိမ်ဝှက်ခြင်း၊သူစီကနူးညံ့သိမ်မွေ့ခြင်း။အကုန်ခိုးယူသွားတာ။အချင်းချင်းတယောက်တယောက်စော်ကားတဲ့အရာအချင်းချင်းတယောက်တယောက်ရံပြူတဲ့အရာအချင်းချင်းတယောက်နဲ့တယောက်သင်းခွဲတဲ့အရာအချင်းချင်းတယောက်တယောက်နော်ရံပက်ပြူတဲ့အရာအပြစ်တင်တဲ့ဝေဖန်တဲ့ရှုံချတဲ့စကားတွေကိုအယတာရှိရှိပဲ့ပဲ့နေနေနဲ့ဒီတန်ရှင်းစွာထုတ်ရမယ့်စကားထုတ်ရမယ့်နှုတ်ကနေပြီးတော့မှညဉ့်ညမ်းစွာနဲ့ကျွန်တော်တို့ပြောဆိုရတဲ့အရာတွေကျွန်တော်တို့ယုံကြည်သူတိုင်းမှာဖြစ်လာတာတခြားမယုံကြည်သူတွေလောက်တာလောက်ပလိစေသူတို့ကဖရားကိုမသိတဲ့သူတွေသူတို့နီးနေသူတို့အသက်ရှင်ကြမှာပဲဒါပေမဲ့ယုံကြည်သူဖြစ်နေပြီးမှအချင်းချင်းတယောက်နဲ့တယောက်လေးစားမှုမရှိဘဲနဲ့ပြစ်တင်ဝေဖန်ရှုံချတယ်ဆိုတော့အဲ့ဒါကကောင်းကင်နိုင်ငံတော်ရဲ့သဘောတဘာဝလုံးဝမဟုတ်ဘူးနိုင်ငံတော်ရဲ့သဘောတဘာဝကတယောက်နဲ့တယောက်လေးစားခြင်းရှိတယ်ဂုံပြူခြင်းရှိတယ်ချီးမြှောက်ခြင်းဖြစ်တယ်ရှိတယ်ဆုတောင်းပေးခြင်းရှိတယ်ကောင်းချီးပေးစကားရှိတယ်ရှုံချပြစ်တင်ခြင်းကစာနဲ့စရာပဲလာတယ်ဖျားစီကဘယ်နှခါတင်ကြဘူးလို့လဲငါသားငါသမီးမင်းကအင်မတန်ယုံကြံတော်သူဘယ်နှခါကြားဘူးလို့လဲစစ်သောညုံမောင်တော်ကောင်းကင်ရဲ့အတန်ကိုနားဆွင့်ကြည့်စမ်းပါကောင်းကင်ရဲ့အတန်ကတင်ကချစ်စရာကောင်းတော်သူဖြစ်တယ်။အိုးနူးညံ့သိမ်မွေ့တော်သူတင်ကဖြောင့်မတ်တော်သူဖြစ်တယ်။တင်ကတန်ရှင်းတော်သူဖြစ်တယ်။တင်ကငါရဲ့နှလုံးသားကိုတိချွေတော်သူဖြစ်တယ်လို့အမြဲတမ်းကောင်းကင်အတန်ကအမြဲတမ်းကြားရတယ်။ကိုမိပါရီစီကကိုရဲ့ပတ်ဝန်းကျင်ရအကြားရတဲ့အတန်တွေကတော့အနှုတ်လက္ခဏာဖြစ်ပေမဲ့ကောင်းကင်နိုင်ငံတော်စီကကြားရတဲ့စကားကအမြဲတမ်းတင်တွေ့ကောင်းကြီးမင်္ဂလာနဲ့ဆိုင်တဲ့စကားဖြစ်တယ်။အဲ့ဒါကိုကျွန်တော်တို့ကအဲ့ဒီအတိုင်းအသက်ရှင်ရမှာဖြစ်တယ်ညီကောင်မတို့။ဒါမဲ့ခတ်တာကအခုလို့နော်ကျွန်တော်တို့ကြော်ဖြစ်ရတဲ့ခက်ခဲခြင်းတွေမှာတချို့သောသူတွေကတတိလွတ်သွားပြီးတော့မကြော်တဲ့နဲ့စီးတွေပေါင်းတွေကိုကြော်ပြီးတော့မှဖျားဗိတ်သိက်ထားတဲ့လူတွေကိုထိခိုက်လာတဲ့အရာတွေအချင်းချင်းဝေဖန်ပြစ်တင်လာတဲ့အရာယုံကြည်သူချင်းချင်းဝေမခံနိုင်တော့တဲ့အရာတွေမနှိမ့်ချနိုင်တော့တဲ့အရာတွေနဲ့ဘောင်းကြော်ပြီးနော်အာမနာပေါ့လှုပ်လာတဲ့အရာတွေတွေ့ရတဲ့ခါမှာဒါကဒီနေ့တတိယပိုင်းကြီးကိုမှားမှားတို့အဲ့ဒါကကျွန်တော်တို့ဆုံးရှုံးမှုကြီးမားစွာဖြစ်စေတယ်ကျမ်းစာတစ်ချက်ကိုဖတ်ပြခြင်းဂလာတိအခန်းကြီး5အငယ်19 21ခုနကျွန်တော်ဖတ်တဲ့အထက်ပိုင်းလေးမှာပါပဲဇာတိပဂတိအချင်းတို့သည်ထင်ရှားကြ၏ထိုအချင်းမူကားသူများကိုပြမားခြင်းမတရားသောမေထုံ၌မိဝဲခြင်းညဉ်ညူးစွာကြင့်ခြင်းကိလေသာလွန်ကျူးခြင်းရုပ်တုကိုကိုးကွယ်ခြင်းသူတို့ဘာကိုပြုစားခြင်းရန်ညှိုးဖွဲ့ခြင်းရန်တွေ့ခြင်းဂုံပြိုင်ခြင်းအမျက်ထွက်ခြင်းငင်းခုန်ခြင်းအချင်းချင်းကွဲပြားခြင်းတင်းခွဲခြင်းသူအချိုးကိုညူဆူခြင်းလူသက်ကိုတက်ခြင်းရင်မျိုးကိုတောက်ကျူးခြင်းပွဲလုပ်ခြင်းမှာစတော့ထို့တို့သောအကျင့်ပေသည်ထို့တို့သောအကျင့်ကိုကျင့်တော်သူတို့သည်ဘုရားသခင်နိုင်ငံတော်အမွေမခံရချောက်အထက်ကငါပြောနှင့်ခဲ့ပြီးသည်နှင့်အတန်းယခုပင်လည်းငါပြောနှင့်၏ချစ်တော်ညီမတော်ဒီထက်မှာပါတယ်နော်အမျက်ထွက်ခြင်းတဲ့ဂုံပြိုင်တာတွေရန်ညှိုးဖွဲ့တာတွေသူတို့ဘာကိုရန်တွေ့တာတွေညင်းခုန်တာအချင်းချင်းကွဲပြားတာတင်းကွဲတာဒါဒီအားလုံးကနိုင်ငံတော်ရဲ့ယဉ်ကျေးမှုလုံးဝမဟုတ်ဘူး။ဖိယားသခင်ရဲ့နိုင်ငံတော်ရဲ့ယဉ်ကျေးမှုမှာအချင်းချင်းစီလုံးညံ့ညောခြင်းပဲရှိတယ်။ဟာလေလုယ။အချင်းချင်းလက်တွဲလှုပ်ဆောင်ခြင်းပဲရှိတယ်။တယောက်ကကိုယ့်ထက်သားတယ်ဆိုတဲ့အရာနဲ့ကြောက်နဲ့တယောက်ဝန်ခံပြီးချိတ်ဆက်ပြီးတော့မှနော်ကြောက်တစ်လုံးနဲ့တစ်လုံးထိဆက်ပြီးတော့မှဆေးဆက်ပြီးထုံးဖွဲ့ပြီးတော့မှဖိယားသခင်ရဲ့နိုင်ငံတော်ကတည်ထောင်တာဖြစ်တယ်။ဒါကြောင့်ဒီနေ့တည်းရပါနောက်ထပ်ကျမ်းစာတစ်ချက်ကျွန်တော်ဖတ်ပြခြင်းအငယ်24ကိုလည်းကျွန်တော်ထပ်ဖတ်ခြင်း ਨੇ ခရစ်တော်နဲ့ဆိုင်သောဆက်ဆိုင်သောသူတို့သည်ဇာတိပဂတိကို၎င်းဇာတိပဂတိစိတ်များနဲ့အလိုဆန္ဒများကို၎င်းလဝါကားတိုင်းမှာရိုက်ထားကြပြီကျွန်တော်ရဲ့တွင်ထဲမှာရှိတဲ့ဇာတိပဂတိလူတိုင်းကတော့စိတ်ဆိုးဒေါသထွက်အမျက်ထွက်ရှိပါလိမ့်မယ် emotion တွေ
ဆိုတော့တခုအရန်ကိုကျင်းတဲ့ချက်ထဲရောက်သွားတဲ့ခါမှာပေါက်ကွဲထွက်လာတဲ့ຢာတွေရှိနိုင်ပါတယ်။ဒါပေမဲ့အဲ့လိုတတိရတဲ့အချိန်မှာမလုပ်ဖို့လိုရလဲ။အဲ့တိုင်းနောက်အဲ့နောက်ကိုလိုက်သွားဖို့မဟုတ်ဘဲနဲ့လက်ဝါးခရိုင်ပေါ်မှာအဲ့ဒီຢာကိုယေရှုခရစ်တော်နဲ့သိပြီးဆိုတော့ဝန်ခံပြီးယနေ့ငါရှင်တော်အသက်တည်ခရစ်တော်အားဖြင့်ရှင်နေဆိုတော့ဝန်ခံဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယ။ကျမ်းစာတစ်ချက်မှာထပ်ပြီးဖတ်ပြခြင်းနဲ့ယာကုပ်အခန်းကြီး၄အငယ်၁၁နဲ့၁၂ကိုကျွန်တော်ဖတ်ခြင်းပါတယ်။အတူတူဖတ်ရအောင်။ညီကိုတို့အချင်းချင်းတယောက်ကိုတယောက်ကဲ့ရဲ့ခြင်းကိုမပြုကြနဲ့ညီကိုချင်းကိုကဲ့ရဲ့၍သူ၌အပြစ်ရှိသည်ဟုစင်ရင်တော်သူသည်တရားကိုကဲ့ရဲ့၏တရား၌အပြစ်ရှိသည်ဟုစင်၏ထိုတို့ပြုလျင်သင်သည်တရားကိုကျင့်တော်သူမဟုတ်တရားကိုစစ်ကြောစင်ရင်တော်သူဖြစ်၏ပြဉ္ညာတရားကိုထားပိုင်တော်သူစစ်ကြောစင်ရင်ပိုင်တော်သူတပါးတည်းရှိတော်မူ၏ထိုသူသည်ကဲ့တင်ခြင်းက၎င်းဖျက်ဆီးခြင်းက၎င်းတနိုင်တော်မူ၏သူတပါးကိုစစ်ကြောစီရင်တော်သင်သည်ကအဘယ်သူနည်းဒီနေ့ဖခင်ကသင်ကိုမေးနေတင်းဘသူလဲသင်ကစစ်ကြောစီရင်ရမယ်သူလားစစ်ကြောစီရင်ရမယ်သူတပါးတည်းရှိတယ်တဲ့အဲ့ဒါကဖခင်ပဲအာမင်အဲ့တော့ဖခင်သခင်ကပဲစစ်ကြောစီရင်ပိုင်တဲ့အရာသူတပါးတည်းမှာပဲရှိတယ်ဒါကြောင့်အချင်းချင်းကဲ့ရဲ့အပြစ်တင်တဲ့အရာကိုလုံးဝမလုပ်ပါနဲ့တဲ့လုပ်တယ်ဆိုအဲ့ဒါကတရားကိုကဲ့ရဲ့တယ်နဲ့တူတယ်ကျွန်တော်ရှင်းအောင်ဥပမာလေးပြောပြမယ်ဆိုကြပါစို့အရန်တော်တဲ့ပကြီးဆရာကြီးတယောက်ရှိမယ်သူကသူဆွဲထားတဲ့လှပတဲ့ပကြီကားဘေးနားမှာမတက်ရက်ပြီးတော့မှเนาะသူစောင့်နေတဲ့ချိန်မှာသင်ကသွားပြီးတော့စကားသွားပြောမယ်ဆိုရင်ပကြီဆရာကြီးကအရန်တော်တာပဲဆရာကြီးဆွဲထားတဲ့အရန်ကောင်းတာပဲဆရာကြီးကအရွေချင်းကအရန်တော်တာပဲဆရာကြီးကတကယ့်ကိုเนาะပါရမီနဲ့ပြည့်စုံတဲ့ဆရာကြီးပဲเนาะသေချာကိုအမောတင်ပြောဆိုပြီးတော့မှသူဘေးနားမှာသူဆွဲထားတဲ့ပကြီကားကိုကြည့်ပြောမှဒီပကြီကားလည်းစုတ်ပြတ်တန်းနေပါပဲနော်အယောင်တွေကဘာယောင်တွေတုံးထားမှလည်းမသိဘူး။ဟောဒီစုပ်ချက်တွေကလည်းပဲနော်ကြမ်းတမ်းလိုက်တာ။နူးညံ့မှုလည်းမရှိဘူး။ဘလို့ကြည့်ကြည့်ဘာရောမှမထွက်ဘူးလို့ပြောတယ်ဆိုရင်ဘေးနားမှာရှိတဲ့ဒီပကြီကားကိုဆွဲတဲ့ဆရာကြီးကပျော်မယ်လို့ထင်လား။ဘလို့မှမပျော်နိုင်ဘူး။အဲ့တော့သူရေးဆွဲထားတဲ့ပကြီကားကိုအပြစ်တင်ခြင်းကရေးဆွဲတဲ့ဆရာကြီးကိုအပြစ်တင်ခြင်းဖြစ်တယ်။ဆရာကြီးရဲ့ဆရာကြီးဆွဲတဲ့ပကြီကားကတော့စုပ်ပေမဲ့လေဆရာကြီးကတော့အရန်တော်တာသိလားအဲ့လိုပြောရင်ရနိုင်လားမရနိုင်ဘူးဆရာကြီးကဘလောက်ပဲတော်တယ်ပြောပြောပကြီဆရာကြီးကဘလောက်ပဲတော်တယ်ပြောပြောသူဆွဲထားတဲ့လက်ရာကိုရှုံချရင်ပကြီဆွဲထားတဲ့ပကြီဆရာကြီးကိုရှုံချရတယ်အတူတူပဲထိုနေ့၎င်းပဲဒီနေ့သင်နဲ့ကျွန်တော်ကိုဖန်ဆင်းထားတဲ့ဘုရားသခင်ကအချင်းချင်းတယောက်ကိုတယောက်ပြစ်တင်ဝေဖန်ကဲ့ရဲ့တဲ့ခါမှာနင်ကအတုံးမကြောင်နင်ကတော့ပြည့်စည်နင်ကတော့ဘလို့ဖြစ်တယ်ဆိုပြောမှပြောဆိုတဲ့အရာဒီသင်ရဲ့တငယ်ချင်းမိတ်ဆွေသင်ရဲ့အပေါင်းအဖော်ကိုပြောနေတာမဟုတ်တော့ဘူးသူ့ကိုဖန်ဆင်းထားတဲ့ဘုရားသခင်သင်ရဓာတ်ရိုက်ပြစ်တင်ဝေဖန်ရှုံချနေတာဖြစ်တယ်ဆိုတာသတိရပါညီကောင်မတို့တဘောပေါ့ရလားဒါကြောင့်အချင်းချင်းတယောက်နဲ့တယောက်ကြားထဲမှာပြစ်တင်ဝေဖန်ခြင်းအားလုံးဒီဖန်ဆင်းရှင်ဘုရားကိုဓာတ်ရိုက်သင်ကစော်ကားနေတယ်ဆိုတာကိုတတိယမှာဖြစ်တယ်ပြစ်တင်ရှုံချနေတယ်ဆိုတော့ကိုတတိယမှာဖြစ်တယ်ဒါဆိုဘာပဲဘယ်ဟာကအကောင်းဆုံးဖြစ်မလဲဆရာကြီးကအရန်တော်တယ်ဆရာကြီးဆွဲထားပကြီကလည်းကြည့်ပါအောင်အသက်ဝင်လိုက်တာလှလိုက်တာအယောင်သုံးထားတာလေးကလည်းတကယ့်ကို unique ဖြစ်တာပဲကြည့်လို့ကိုမဝဘူးလို့ပြောရင်ဘေးနားကဆရာကြီးကမျက်နှာမဲ့နေမယ်လို့ထင်လားပြုံးရွှင်နေမှာပဲဒါကြောင့်ဖျားသခင်ကိုဝမ်းမြောက်စေခြင်းနဲ့ဆိုရင်ကျေနပ်စေခြင်းနဲ့ဆိုရင်သင်ဘေးနားကလူကိုဂုဏ်ပြုတတ်ပါဘေးနားကလူကိုဂုံပြုတ်တဲ့ခြင်းကထိုသူကိုဖန်ဆင်းတဲ့ဘုရားသခင်ကိုသင်တိုက်ရိုက်ဂုံပြုတ်ပေးနေခြင်းဖြစ်တယ်။ဟာလေလုယ။ကောင်းမြတ်သောဘုရားလက်ခုပ်တီးပြောမှာချီးမွမ်းရအောင်။ဟာလေလုယ။ဟာလေလုယ။ချစ်တော်ညီမတို့ကျွန်တော်တို့ရဲ့အသက်တာထဲမှာကြုံတွေ့ရတဲ့လူမျိုးစားတွေရှိတတ်တယ်။အဲ့ဒီလူမျိုးစားတွေကိုအကုန်လုံးခြုံပြီးတော့မှစိတ်နော်ခွဲချမ်းစိတ်ဖြာကြည့်ရင်လူလေးမျိုးလေးစားရှိတယ်ဆိုတော့တွေ့ရတယ်။ကျွန်တော်တို့ပတ်ဝန်းကျင်မှာလေကျွန်တော်တို့ဘဝသက်တာမှာတွေ့ကြုံရတဲ့လူလေးမျိုးလေးစားရှိတယ်။ချုပ်လိုက်ရင်လေးမျိုးလေးစားရှိတယ်။ပရမတမျိုးကပါလဲဆိုတော့အမားတွေနဲ့အမြဲတမ်းအသက်တာထဲမှာရှောက်လန်းနေတဲ့သူအဲ့လူတွေကိုသင့်ဘေးနားမှာဘုရားသခင်ပို့တက်တယ်ရောက်လာတက်တယ်တွေ့ကြုံရတက်တယ်ကိုယ့်အသက်တာထဲမှာဒါပေမဲ့အဲ့လိုလူကိုတွေ့ရင်သင်ဘာလုပ်ရမလဲသိလားသင်ကိုသင်ကန်းစာယူတက်ဖို့ရန်အတွက်တွေ့ကြုံစီတာဖြစ်တယ်ဒါကြောင့်အမားတွေနဲ့လဲပြိုတဲ့သူတွေ့တယ်ဆိုရင်ခဏခဏသူလှုပ်တဲ့အမားတွေတွေ့တယ်ဆိုရင်သူမားတဲ့အမားတွေကိုကြည့်ပြီးကိုယ်အသက်တာမှာလည်းပဲအဲ့လိုမမားဖို့ရအတွက်စင်ကြင်ပြီးတော့မှသင်ကန်းစာယူတတ်ဖို့ရအတွက်တွေ့ကြုံရတဲ့လူတစ်မျိုးဆိုတာရှိပါတယ်။နောက်တစ်မျိုးတစားရှိတယ်။အဲ့ဒါကတော့အရေးချင်းရှိတဲ့သူပေါ့။ဘိသိက်ရှိတဲ့သူလို့ကျွန်တော်ယုံကြည်သူဆိုတော့ဘိသိက်ရှိတဲ့သူလို့လည်းပြောလို့ရတာပေါ့။ကိုယ်ဘေးနားမှာအရေးချင်းရှိတဲ့သူတွေရောက်လာတက်တယ်။တခါလေကြတော့လေကိုယ်ဘေးနားမှာအဲ့လိုမျိုးတွေ့ကြုံရတဲ့သူတွေထဲမှာအရေးချင်းရှိတဲ့သူတွေတွေ့လာပြီးဆိုရင်ကျွန်တော်တို့ရဲ့အထဲမှာဘာပေါ်လာလဲသိလား။မိဘမဲ့စိတ်ဝိညာဉ်ပေါ်လာတယ်။အဲ့လူကိုကြည့်ပြီးတော့မှအဲ့လိုဖြစ်ချင်လာတယ်အ
ไอ้ลูมาพี่ใหญ่กูกูมาจีนน่ะไหนรอบุจะช่วยจารอเต็งเงยตัวอะไรไอ้ยันโตเนี่ยตัวเนี่ยเล็ดด้วยบีลุลุบีส่วนตัวก็ยันโตลงเนี่ยขาจารอตัวเราไม่โตไหนผู้สาวกูกูตีเด็กขาจารอยันเต็งเงยตัวอะไรสิ่งที่จ้าตัวอะไรสับปีลุมาลุเชนอะไรไอ้เช่นมันยูซูเจนี่พี่ลาเลยเบี้ยนี่ลาเลยเทมาชีเดมีบ้ามันเสวยเนี่ยยันโตเนี่ยตัวกูพี่อาเก่งติงกูตุยใครเนี่ยอยากก็ตุสิการีบีออมาลีลาตีอยู่ได้ผู้เชี่ยเดแต่บาลูอามเลยนี่ชาบุลูเลยเห็นไหมนี่ชาส่วนอ๋อตู้มาดาริงาเทตาเรหายชีตู้มาเลดาริงาเทตาเรหายชีตู้สิยานิงาเต็งอยู่อามเลยนี่ชาได้ผู้ลูเลยแต่บาร์เรเวนเอาแต่ดมยูดิสังกัดติงตัวกางจีพิเศษเมื่อตู้บอกจะน้องยงจีตุสการีบีออมาส่วนไปเตยชีดอตุเรียวติงยาปีนามาปูดัดเลยไอ้ที่ไปเตยชีดอตุเรียวยาวลาเรข้ามาติงยาบัวตัดดาริมาพื้นโลมียาเดดกาลีจะชกพื้นสีพื้นระพยากรเป็นเส้นไปเลยไอ้ชีเดก้าวจีพิเศษเมื่อตุเรียวปูสังไปเลยไอ้ที่ลุมยูดิเนี่ยตัวบีส่วนเดบาร์เรเวนเอาแต่ละตุรุเนี่ยวิ่งเอาทรัพย์ยิบมาบุตุรุก็จูสุดทับหลุดเลยตุรุสิยาลีลาที่อยู่ทับหลุดเลยตุรุก็นิยาปีทับหลุดเลยตุรุเนี่ยป้าวพอทับหลุดเลยบาเจ้าเลยตุอาพิเศษกูก้าวจีพิเศษกูพยากรปูไล่ด่าเจ้าสาเรามาจีเรข้ามาไอ้ยังกูมาพี่นายเนี่ยเชนี่เดยาวลาบีส่วนพยากรจะส่งทุกกูอามูพิจิมบีส่วนอามีเรื่องตุยลูเรกูเซลูเลชีเลเซลอาบรานเนสายอะไรตัดดาร์เรมาคลีลงว่าไม่ยากเช่นนี้มาพี่อาทิตย์เนี่ยต้องยาวกูละไรเดียตอนนี้เมื่อกาลูบงเซนเนี่ยยาวลายตุรกาโรคีตัวอะไรลูลูเบมีน้าวตุรมีสีเทมาอ๋อคีตัวอะไรตุรีที่น้ากับพี่ตัวอะไรบาปีตุรกูโรงารูเอ็นน้ากับพี่ตัวรงมาจีสูพิจิเนี่ยจุยมวยจิเนี่ยพิสูจิเนี่ยสีรนาเซนเนี่ยเอ็นเนี่ยกูขอไปเลยเด็กขามาสาระแต่ดามาตัดจริงเด็กขาบุญยามาป่วยเกิดเด็กกาเก้าจิมลาเด็กกาลาเรตุต้องยาวยาปิติอาพิเงป่วยตัวเรียรอดัดสิโกยาวลาเรดีกองเงินเดมันนี่ลูบงเซนเนเบลลาราเบดีกองเงินเดมันนี่จูสุเรขามาบาพิเลตุรุมีดาสุกาตอนนี้กอมอรามิโอพิสิจิเนงานิลุมยาวตัวเรียมีอาชีพเรื่องต่อมาจันสาระมามีอุตมีวาชีเรมีอุตมีเดียวเอลิเชกาพิจตัวเรขามาพระเพจิอิลิเชขณะขณะตู้เยชียานิพยาตัวเราพยายามหลวงง่ายเองแต่มันเนียบีเองก้าวไม่อิลิเชมาต้องสู้บ้าบุขอพี่ร่วมมาช่วยมวยเร่เนียบีเร่ข้ามาตุรุเลมียาเร่มียาเร่ตาดมีเยรนาอิลิเชอาพยัญญาลาเร่จะต้องอยู่มันมาตุขาเรมาตีเนี่ยบัวตาดารมาลีพยายามขิงอาตู้เยลูเร่กบุสังบีตาเดตุขาเรียกตีตาดากูเยเองเด็กกูเซซเซมียมียาวลาเร่ตุรุชีเดตุขาเรียกมาฮอบุตีเนี่ยนาคาพิชชาวยงลีพิชชาวตัวเร่พยายามลูเร่ชีเดตุบมาพยายามเป็นเบ็ดเต็นท่าเรือสวัสดิ์ที่ยังเอวบิวเชนสุราลวดเดจูสุเตชินสุราลวดเดพี่ขอเตชินสุราลวดเดแต่ส่วนที่คู่ต่อที่ยังแต่ละมาไอ้ลูกพี่ขอเนียเบจินจูเอ็มวิบิวสุเชนต่อแล้วก็แต่ส่วนที่คู่ตู้เย่อปอมาพยายามเต็นท่าเรือเบ็ดเต็งกูเต็งอ่ะ recognize พี่บิวมาเนาะตีย่าบิวมาตีพิวมีบิวมาแต่ส่วนที่คู่ต่ออาจจะตู้เย่สิจีน่าพยายามลงอ่ะแต่ส่วนที่คู่พิวเรื่องส่วนยังไอ้ที่พยายามลูกบอมาเต็นท่าเรือกางจีมาเต็นท่าเรือมาซีซันลาบิวมาแต่ขาดยังมาไอ้ที่ยากาลีไอ้ที่กางจีมาไอ้ที่เบ็ดเต็งกับเราลองจีมาเลยส่วนยังแต่ขาดมาเต็นต้องเพิ่มลูกมีอะไรกันอยู่ไอ้ที่พยายามลูกยาวได้ขามาเพิ่มตัวเรียร์จงยาเลยแต่มาเจ้าสารมามีอาชีพอะไรนี่แหละนี่แต่เจ้าเต็นท่าเรือมาพยายามแต่ส่วนที่คู่เลิกเลิกเชื่อมีส่วนยังแต่ไรเดินสู่เลิกมาเลิกบุแต่ส่วนที่เอาตัวตัวปูเลยแต่ชุดตัวตัวอันมูรัวสังเพียงไหมแต่ชุดตัวตัวตามไดังนั้นไอ้ที่ลูรีอาพี่ตั้งยังบัวตัดดาร์มากองจีตการีป่วยลาบุยนะพี่อาทิตย์พี่เซนต์ได้ด้วยเจ้าลูไรงูตั้งจูสุดทับพี่นะยี่จีเดียวจะน้องพี่ว่าจะน้าบ้าตั้งปีน้ากูยาวลาเรตุรีเทม่าตั้งกูกองจีพี่เซนต์ตุรีปาลาเรสวาตรียาบุพี่บาร์เอยันโตเรตุรีปาลาตั้งกูตั้งยังบุมหอบุตุสีกันนิ่งช้าส่วนตั้งยูทับพี่ตั้งกูพี่อาทิตย์ตะขาเข้าหนีนะอาเมนนับแต่ลูดมิวเดซ่าชีเดไอ้รากาปาลาเรสวาอคุญีลูเอตัวตุเนี่ยบ้องสมบูรณ์เลยเนี่ยพี่เนี่ยไปสั่งยาลูอัดอาพี่แม่กุญีลูอันเนี่ยพี่แม่หงวยจีไปพี่แม่พี่ซีพี่ซีอาไปพี่แม่ตินจ้าเจนลูอัดอาพี่กองพี่แม่ต้นตินแลมพี่อาปีเรียลูอัดอาพี่กองพี่แม่แต่ชุดอ้อเสียรีอมุรอสาวนี่จนอ้อเสียลูลาลาลาบีรอมาอมุรอเทมาตูดีไซน์แม่มาป่าวงจันจีสุบีจันนรุ่มแมนเทอร์ลูบีบาจันนรุ่งกิวไซบีบาจันนรุ่งต้นตินบีบาแลมพี่บีบาสูสูเซเซียรีเบเนียเวท่าท่าบลูเကျွန်တော်ရဲ့ personality တွေတည်းဝင်ခွင့်ပြုတယ်ကျွန်တော်ရဲ့ relationship တွေတည်းဝင်ခွင့်ပြုတယ်ဆရာတို့တုံသင်ပေးပါလို့လာပြီးအနံ့တဲ့သူတွေရှိတယ်ဆိုတော့အကူအညီလိုတဲ့သူတွေတုံသင်ပြသားမဲ့လူတွေလမ်းပြတုံသင်ရမဲ့သူတွေရှိရင်ဘုရားခင်တင့်ကိုအဲ့ဒီလူတွေနဲ့ပေးတွေ့ခိုင်းတာဘာအတွက်လဲဆိုရင်သူတို့ကိုဆွဲကူမဆတုံသင်လမ်းပြတတ်ဖို့အတွက်တွေ့ကြုံခိုင်းတယ်ဆိုတာတတိယဘုဖြစ်တယ်အာမင်နောက်ဆုံးတစ်ခုကဘာလဲဆိုတော့နောက်ဆုံးလူတစ်မျိုးကတော့အစိတ်အတောင့်နဲ့ပြည့်တဲ့သူ
ดิโลลูมิโอตุ้ยจงเห็นเราจนเราชาวชาติพูดเลยปรมาลูดมิโอราโรติงเงี้ยสายุดเดพูดที่ยาลูดมิโอการโรลีลาติงเดพูดที่ยาลูดมิโอการโรกูกะกุญีมาซาบีบูปูไลดาทำไมน้องลูดมิโออาจารโรติงชาวชาติพูดอย่างเดียวเลยที่แม่ยังพิจารณาดูเย่น้อสิวิมามาทายบุสุเรจันซายีทาร์เองแต่จังจนเราเย่บัวตัดทาร์เองมาชาวชาติพูดอย่างเดียวเลยลูมิโอซาริชิดาไอ้ลูมิโอเรียบดูเรียเลสโอยอันนู้นเล็กขนาดนี้พี่นี่เด็ดดูเองตัวเราอ่ะมีเดียมาอยากขัดเองก็พิโอเสียเรียจีเว่เนาะพี่มีเสียเรียเว่ดิลูกก็จีเล่สมบีฮูลูกก็จีเล่สมบีดิลูกเล่าด่าเลยพี่พี่พิโอฮูลูกเล่าด่าเลยพี่พิโออ่ะก่อนลงก็แป๊บพี่พี่พิโอนี่เด็ดอันนู้นเล็กขนาดแบบจะเชลล์มีนี่เด็ดลูเรียก็สิ่งที่เราชี้เด็ดตัวเองพิจารณาทำไอ้สิ่งที่เราชี้เด็ดตัวเองก็ตัวเองจันทร์รู้ก็พิจิตรช่องช้าวิพามมหบุมงดีบุลงว่ามหบุทำไมช่างบุรุษลูเรเขาพี่น้องช่างบุรุษเลยแต่ไม่ไอพิจิตรแต่ตัวเรื่องก็ไอสิ่งเต่าเนี่ยพี่นี่แต่ตัวเรื่องก็ตัวเรื่องน่าจังกูจีนตัวเรื่องบัวตัดอะไรมาจูเป้จีมัวจีนมีอาชีพเลยน้องตัวเรื่องมีด้านสุขีนี่จ้าตัวเรื่องน้องมีบารีชีนี่จ้าปอบพานลากเกียร์จีทวานลากเกียร์เนี่ยแบ็กกราวน์นี่จ้าตัวเรื่องบัวตัดอะไรมาจูเป้จีมัวจีนอันนู้นลักษณะเนี่ยพี่บีไอสิ่งเต่าเนี่ยพี่เรียกมาตุ๊บป่าวเองจีมาชีเรตุอาลงกูไอสิ่งเต่าเนี่ยเป็นตัวก็สัสเนี่ยจีชูเลยมีเนี่ยสรุปไอ้ลูเนี่ยตัวเองบาปไปจนว่ากูสักขันยาเลยส่วนยังไอ้มะกาวเนี่ยสิ่งเดียวดีกูสักจะขันซ้ายเลยดังนั้นไอ้ลูดีกูจนว่ามองที่กูมองบุช่างชาติพูดว่าลูเลยดังนั้นไอ้ลูเนี่ยตอนนี้จะเชิงใจยังกูน่าว่าดูดีอาลูมิโอส์ดูดีอาลูมิโอส์อะไรกูยี่ลูอะไรดูพี่กาวพี่ตัวไหนเนี่ยตัวเย่โจเป้จีมัวนี่เนี่ยนาจีจัดเนี่ยลูดีกูต้องเปลี่ยนยังเนี่ยจะเชิงใจบ้าไอ้นาจีจัดนี่ก็มิตรลูอันนี่รับชื่อเช้าพี่ยายมิตรกูขันซายยาเรอชิงกาลามาตุรุจูเปจิมวาจิพิลายเนาะตุรุดีเปลี่ยนเลยบีสวยถูกมาซาบีเวรอกุญีลวยตัวตุรุอิพิเนเปลี่ยนเลยเปียงตัวเรแต่เจ้าลูไรงโกจันโรลีลาติงยามะตุรุชีเดเนาะจูซูเตยาเรตุรุชีเดจูซูยามะตุรุชีเดนับพิโรมาเนาะติงงานซายูยามะตุรุชีเดสวยถูกมาซาเมตุรุชีเดชองชายามะตุรุชีบีเมะพิจิตรวิพยามะตุเตียวมาเราไม่ชิบมูดียามะตุเตียวมาไม่ชิบฮาเลลูยาบ้าเจ้าเลยพยายามกินอาชิชิมีดาพิโรฮาเลลูยาอาเมนแต่เจ้าตัวเราบอกวิพัฒน์พิจิตรสิ่งเจนสุริยากะเต็นเลวยามะเลวเทมามะบาบุยงจิตุรีเลวยามะเลวเทมามะบาบุเออยงจิตุรีก็รอคริสต์ตัวยาอัตชิมูได้มิมิยาอัตตาโกเปลี่ยนเส้นบีออกมาอัตชิยามาพิจิตรแล้วทีนี้จันโออดีกาแมนชั่นเลวเชนเอียพอบีอาเชนเอียปาเลสโอยังอัชินชินเตียวเนตียวคอมพิวเตชันกาชาร์ฟออนาคอมพิวเตชันเนท่าเนสันเนมาจันโอยงจิตุรีจาร์เรมาพิพิเอเคเรียริโอจีไลยังอริยากะจิจิมามาส่งชมบุกดูยาริดูจ้าดินเท่าเนสันเนมารอดินเดียมาชิจายนิโกมานวามยาออนไลน์มาจิชูเนนิโกมานวามยาอัตตาเรมาพยานเขียนเต็มเบน่ามาปูเรตุเรโกคอมพิวเตอร์พูยันด้วยลีซ่าเตอร์พูยันด้วยจูซูเตอร์พูยันด้วยนั่นลงดาวกูพยานพูยันด้วยจันโอดูทะเพียงพอพยานลูเรกาชาร์ฟออนาลูเที่ยวเนตียวคอมพิวเตอร์เชนสุเรเนาะยิ่งเจมูสุรากับพี่ฮาร์ฟคิงยังนั่งเงารอยิ่งเจมูพี่เดอเอร่าก็บางกบยอนิดเลยส่วนใหญ่ยูบายูเนจิมิเอนจิงกบยอนิพี่เดอลาบีโนยูบายูเนจิมิเอนจิงยูบายูลูกพี่อบีส่วนใหญ่ยูบายูลูกพี่อบีส่วนมีเรื่องบ้านเนี่ยตรงด้วยเลยส่วนใหญ่ยงจีจินเนี่ยตรงด้วยเลยพี่อจิบังยูบายูลูกพี่อยังยงจีจินเนี่ยตรงด้วยเลยยูบายูลูกพี่อบีส่วนใหญ่ยงจีจิงอ่ะตบาร์เร่ปาลาร์พี่เดอเออยงจีจินเนี่ยจิมิเอนจิงสุรายาดีบางคนพูดนี่เลยสุราโยงจีจินเนี่ยจีมิ่งจิงกูพูดจริงพี่เดทับพี่เสียงพูดจริงเนี่ยจนเรามาอเมียนต้องมีสิ่งเดียดีเมียสิ่งนี้กายาเมียสิ่งนี้เมียเนี่ยอเมียนสุราสิ่งเดียน่าจะคุยกันยานาเนี่ยเมียเนี่ยอเมียนสุราสิ่งเดียสิ่งเนี่ยเมียเนี่ยอเมียนกายาเยอเมียนก็รอตัวละลูกชายนี่ได้ได้ยังกูเมียนี่ได้แต่เมียยานาเยอเมียนจารอไม่ดูรอบปงเซียนพี่น้องเราเอร่าก็จะกูตีท่าแต่ท่ากูลีลาเพชุมเพชุท่าเรียร์เนาะจาร์เรตเรนี่ปอมามุติบีตรวจชบีเมียนเนี่ยอเมียนเอร่าก็รออคุลเลชิชินิโมเพเนจอบีเมียนแต่เดยานาเมียนอะไรตรวจชบีรอมาด่าส่วนดีลูพี่ลามะด่าส่วนดีลูพี่ลามะเนาะกงสินนนดีลูติลายเปียก็รอบลูพี่ตัวมานางเอี้ยชินดีลูพี่ตัวยังบลูพี่ลานายมเลยสุรยาลีลาเพชุท่าเรตเรนี่ยาเนาะกูพัดทากเรียปัญญาเยียตัวเช่นนั้นเนี่ยอเมียนสุราชีเลยทำไมน่าจะทำอเมียนตะคุชีเดียพยากรมาตีเรตุรีการอดีซาดีอเมียนมีสิ่งอเมียนเนี่ยอเมียนเนี่ยญาณอเมียนเนี่ยตุรุกะอาโกบิตุรีอ่ะบัวตะดาวชอบไปไหมยงจิตุรีมาน่าจะอเมียนตะคุชีเนี่ยเดียเอร่ากาบาลเลสโอยวิญญาณอเมียนลูกคอร์วิญญาณอเมียนสวาบาอุบยอนี่อะไรยงจิจินอาพิพยากรเป็นพิมพ์เมียกูยูบายอยู่เนี่ยยงจิจินเนี่ยจิมิเอนจิมเจเด
ละชีเฉินนี่ก็มีบีตั้วแช่พี่เรามาด่าพี่เนาะด่าลามีดีลมโยส่วนเนาะดีลมโยพี่นายเนี่ยสุรยาวเฉินนี่พอมาไล่เลี้ยงยี่ถือสว่าไล่จีพี่เรามาต้องแต่แต่อันนี้มโหดาบุเฉินนี่ก็สู้กังสู้เลยมีเฉินนี่ก็พี่สีกังพี่สีนี่เลยมีด่าพี่มีอัดเวนเดมาพี่อาคินพิวแม่มุยากูยูบายุนเนี่ยมโยจีบียงจีจีเนี่ยด่าพี่อาคินพี่ลาโรมีพี่อาคินลูกโตมีสุรยาวกูยูบายุนเนี่ยจีมีจิงกาตีเนี่ยจุนโอยอัตตาดานมาชินี่เลยพี่อาคินมีสีจีเนี่ยวิญญาณมีพี่แดนยูมันมาโรแล้วเจ้ายงจีตุเดียวพี่บีสูงကြည့်ကျွန်တော်တို့ရဲ့မြင်ရတဲ့မျက်စိနှလုံးနဲ့မြင်ရတဲ့အမြင်ပေါ်မှာအာကိုပေါ်မှာဟောဘူးယက်တီပေါ်မှာဟောဘူးကျွန်တော်တို့ရဲ့တိတာတတ်ထားတဲ့အတွေ့အကြုံတွေပေါ်မှာမူတည်ပြီးကြည့်တဲ့ညာနာအမြင်နဲ့လည်းကြည့်ဖို့မဟုတ်ဘူးကျွန်တော်တို့အာကိုရမယ်အမြင်တစ်ခုရှိနေသေးတယ်2021မှာအဲ့ဒီအမြင်တွေအခိုးခံလိုက်ရတယ်။ဒါမှမဟုတ်2020မှာအဲ့ဒီအမြင်တွေနဲ့ပြန်ပြီးကြည့်ရအောင်။ဟာလေလုယ။ဝိညာဉ်အမြင်နဲ့2021ကိုပြန်ပြီးကြည့်ရအောင်။ဝိညာဉ်မြင်စွာဘာကိုပြောရလဲ။ယုံကြည်ခြင်းနဲ့ယူပါယုံနဲ့ကြည့်မြင်ခြင်းကိုပြောခြင်းဖြစ်တယ်။အချိန်တွေကကောင်းချင်မှကောင်းနေအောင်မယ်။ဒါပေမဲ့မကြကမှာဘုရားခင်အမှုသက်ပြုတော်မယ်။ဘုရားခင်ကောင်းချီးပေးတော်မယ်။ဘုရားခင်လွတ်မြောက်စေတော်မယ်။ဘုရားခင်အောင်မြင်ခြင်းပေးတော်မယ်။ဘုရားခင်ရိပ်သိမ်းခြင်းပေးတော်မယ်။ဟာလေလုယ။အဲ့ဒီအရာကိုယူပါယုံနဲ့ကျွန်တော်တို့ကြည်မြင်ရမယ့်အရာကလောကီသားတွေမလုပ်တတ်ဘူး။သင်နဲ့ကျွန်တော်ပဲလုပ်လို့ရတာ။သင်နဲ့ကျွန်တော်မှမကြည့်ရင်ဘသူကြည့်မှာလဲ။အဲ့ဒီကြည်ခြင်းတွေကနေတကူကစီးထွက်လာတာ။အာမင်။ဒါကြောင့်မြို့ရိုးပေါ်မှာဒီမြို့ကိုဖျက်ဆီးပွင့်ရတော့ငါလာတဲ့ကမြို့ရိုးပေါ်မှာယက်တီပြောမှာငါ့ကိုစီးတားမဲ့သူမရှိဘူးဆိုတော့ဘာကိုပြောနေတာလဲ။ဒီမျိုးကကောင်းကြီးခံစားမယ်မျိုးဖြစ်တယ်ဆိုတော့ကိုယူပါယုံနဲ့ကြည်မြင်ပြီးဝင်ခနဲ့သူတရားမှမရှိဘူးဆိုတော့ကိုဘုရားကဆိုလိုချင်တာဖြစ်တယ်အချင်းနေနောက်ကိုလိုက်သွားဖို့မဟုတ်ဘူးညီကောင်မတို့ပျက်စီးခြင်းနေနောက်လိုက်သွားဖို့မဟုတ်ဘူးလူတွေပောက်ကွဲနေတဲ့အရာတွေမှာအဲ့ပောက်ကွဲခြင်းမှာသင်ဝင်ပြီးတော့မှဟုတ်တယ်ကွာဟုတ်တယ်ကွာဆိုဝင်ပြီးပောက်ကွဲနေဖို့မဟုတ်ဘူးသင်နဲ့ကျွန်တော်ကနိုင်ငံအတွက်ယက်တီရမယ်သူတွေဖြစ်တယ်ယက်တီရမယ်သူရဲ့အရေးချင်းတစ်ခုကဘာလဲသိလားယူပါယုံနဲ့ကြည်မြင်တတ်ဖို့အဲ့တော့သင်နိုင်ငံကိုလည်းသင်ကြည့်မြင်တယ်လို့သင်ရဲ့မိသားစုကိုလည်းကြည့်မြင်ပါကိုဘလို့မှတုံသင်ဆုံးမလို့မရတဲ့သားသမီးတွေရှိကောင်းရှိနိုင်တယ်ကိုရဲ့ခင်မွန်းတဲ့ဇနီးတွေပြောင်းလဲဖို့အတွက်အသေးအတန်ဆူတောင်းနေရရှိကောင်းရှိလိမ့်မယ်အာအိမ်တော်မိသားစုအခြေအနေမကောင်းနိုင်ရင်ဂျုံကောင်းဂျုံခဲရလိမ့်မယ်ဒါပေမဲ့2020မှာတော့သင်ထဲမှာရှိနေတဲ့ယုံကြည်ခြင်းကိုလှုပ်နှိုးလိုက်စမ်းပါအာမင်ယုံကြည်ခြင်းနဲ့သင်ရဲ့သာသနာကိုကြည့်ပါယုံကြည်ခြင်းနဲ့သင်ရဲ့မိသားစုကိုကြည့်ပါယုံကြည်ခြင်းနဲ့သင်ရဲ့လုပ်ငန်းကိုကြည့်ပါအဲ့လုပ်ငန်းက2021မှာအရှိန်အုံနဲ့လုပ်မယ်ဆိုပြီးတော့မှ investment လုပ်လိုက်တာ February လမှာမြင်ရတဲ့အခြေအနေတွေအကုန်လုံးပြောင်းလဲသွားတယ်ဆုံးရှုံးသွားတယ်လို့ထင်စရာအကြောင်းရှိမှာဒါပေမဲ့2022မှာပြန်ပြီးနလန်ထူလာတော့မယ်ဘာကြောင့်လဲဘုရားခင်တဲ့နဲ့တူရှိနေတယ် hallelujah သင်ရဲ့ယုံကြည်ခြင်းကိုလှုပ်နှိုးစမ်းပါဘုရားခင်တတ်နိုင်နေဆိုတော့ကိုယုံကြည်ပြီးတော့မှမျှော်ကြည့်စမ်းပါကြီးမားတဲ့ဘုရားခင်အမှုပြုခြင်းသည်သင်ရဲ့တတ်တာမှာရောက်လာတယ်ယေရှုခရစ်တော်ကိုမကြိုဆိုတတ်တဲ့နာဇရက်မြို့ကဆုံးရှုံးခြင်းနဲ့ပဲဆက်ပြီးသွားရတယ်ကျွန်တော်ပြောပြခြင်းနဲ့ history လေးကိုလေသူကမြို့တွေထဲမှာဒါ Israel တိုင်းနိုင်ငံမှာရှိရကျွန်တော်ရောက်သွားပါတယ်ရောက်သွားတော့ကဘက်လင်မြို့ကိုကျွန်တော်ရောက်ခဲ့တယ်တိတိလေးပဲချင်းချင်းလေးပဲเนาะတပတ်လောက်ဆိုပတ်လိုက်ရင်ကုန်ပြီသူကအရန်သေးတယ်ကျန်းစာထဲမှာလည်းပေါ်ပြတယ်ဘက်လင်မြို့ကမြို့ငယ်မြို့ရုပ်တဲ့အရန်ကိုသေးလွန်းလို့နောက်မြို့တွေထဲမှာနောက်ထပ်မြို့တစ်မြို့ရှိအဲ့ဒါကခုနပြောတဲ့ Nazareth မြို့Nazareth မြို့ရဲ့အခြေအနေလေးကျွန်တော်နည်းနည်းပြောပြခြင်းနဲ့ဘက်လင်မြို့ကတော့အင်မတန်သေးငယ်ပြီးတော့နှုံချာပြီးတော့မှအဲတကယ်ကိုဆင်းရဲတဲ့မြို့ပေါ့လေနာမည်ကြီးတွေမထွက်တဲ့မြို့ပေါ့လေဒါပေမဲ့နောက်ထပ်မြို့တစ်မြို့ကနာဇရက်မြို့နာဇရက်မြို့ကလည်းပဲဘေးရာကမှကောင်းတဲ့အရာမထွက်တဲ့မြို့တဲ့ယေရှုကလေတရက်တော့အယံကိုဖြောင့်မတ်တဲ့ဣသေလလူဆစ်ဆစ်ဖြစ်တဲ့နာသနေလနဲ့တွေ့တဲ့အချိန်မှာစကားပြောတဲ့အခါမှာနာသနေလကဟာအင်မတန်တော်တဲ့အင်မတန်ဖြောင့်မတ်တဲ့သူနာဇရက်မြို့ကနေဒီလိုမျိုးကောင်းတဲ့ຢာတစုံတယောက်ထွက်ခဲ့ဘူးလို့လားတယောက်မှမထွက်ခဲ့ဘူးလေဘလို့ဖြစ်ပြီးဒီတယောက်ကထင်ထင်ရှားရှားပေါ်ထွက်လာတာလေဆိုတဲ့သဘောတရားအဲ့စကားကိုကြည့်ချင်းအပြင်ဘာကိုနားလေရလဲနာဇရက်မြို့မှာရှိတဲ့သူတွေအကုန်လုံးမကောင်းဘူးနာဇရက်မြို့မှာကောင်းတဲ့ຢာဘာတစ်ခုမှမထွက်ခဲ့ဘူးပြောရင်နာဇရက်မြို့ဒီဇာရိတာပြပြနေတဲ့မြို့နာဇရက်မြို့ဒီတကယ့်ကိုအစိုးပေနေတဲ့မြို့လို့ပြောလို့ရတယ်အဲ့တော့ဘက်လင်မြို့ကတော့မြို့ငယ်မြို့ရုပ်ဖြစ်တော်ညာလဲပဲယေရှုခရစ်တော်ရဲ့မွေးဖွားခြင်းကိုကြိုဆိုတဲ့အခါမှာသူ့အကြောင်းသားတွေနဲ့လိုက်ပြီးအင်္ဂလိပ်ဝင်ဟာဟောပြောတဲ့အရာကိုကြုံတွေ့ရတဲ့အခါမှာဘက်လင်မြို့ကဘုရားခင်ရှေ့မှာတင့်တယ်တော်မျိုးဖြစ်တယ်။တင့်တီမြို့ငယ်မြို့ရုပ်မဟုတ်တော့ဘူးတဲ့။ဟာလေလုယ။ဘက်လင်မြို့ရဲ့ယာစဝင်ပြောင်းသွားတယ်။အရင်တော့ကတော့သေးနှုတ်တဲ့မြို့ဖြစ်ပေမဲ့ယေရှုခရစ်တော်ကိုကောင်းမွန်စွာကြိုဆိုတဲ့အခါမှာတကယ်ကိုဘုရားခင်အသိမဲ့ပြုတဲ့မြို့တစ်မြို့ဖြစ်လာပြီမဲ့ယေရှုကိုယ်တိုင်ကြီးပြင်းလာခဲ့တဲ့နာဇရက်မြို့ကတော့ယေရှုပြန်သွားတဲ့ချိန်မှာတံပိုးရှိစွာနဲ့တံပိုးထားပြီးတော့မှမကြိုဆိုတတ်တဲ့ခါမှာတော့ရှိခဲ့တဲ့အတိတ်ကာလကဖြစ်ခဲ့တဲ့အခြေအနေကပြောင်းလဲမလာတော့ဘူးအမှန်မှန်တော့အဲ့ဒီနေ့မှာပြောင်းလဲသွားမှာယေရှုခရစ်တော်ကြီးမားစွာအမှုပြုရမှာ
နောက်ဆုံးမြတ်ရှိတဲ့သူတွေအသက်တာပြောင်းလဲပြီးတော့မှတကယ်နိုးထတဲ့မျိုးဖြစ်ရမှာဒါပေမဲ့ယေရှုပေါ်မှာသူတို့ကအထင်မကြီးဘူးစီနာစိတ်ပြတ်တယ်တနည်းအားဖြင့်ဂုံမပြုတ်တတ်ဘူးမကြိုဆိုတတ်တဲ့ခါမှာတကယ်မျိုးရဲ့ကောင်းချီးမင်္ဂလာပြောင်းလဲစီမဲ့ကောင်းချီးမင်္ဂလာဆုံးရှုံးသွားတယ်ကျွတော်ညူမောင်မတို့ဒီသင်ရဲ့ဘေးနားမှာရှိတဲ့ညူမောင်မကြီးအသက်တာထဲမှာလေနာဆွဲမျိုးကဲ့သို့သောသူတွေရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့အဲ့ဒီမျိုးကိုဘုရားသခင်ကကောင်းချီးပေးခြင်းတယ်ဒါကြောင့်သူကိုယ်တိုင်အရောက်သွားတကယ်တော့ဒီနေ့သင်ကိုလည်းအဲ့ဒီလူတွေကိုပေးပြီးတော့မှတွေ့ကြုံစေပါတယ်အဲ့တော့တချို့သောသူတွေကသင်ရဲ့ယူပါယုံနဲ့ကြည်မြင်ခြင်းကိုလိုအပ်နေတဲ့သူတွေရှိတယ်နော်။သင်ပေးနာမှာလေကျွန်တော်ပြန်ပြောချင်တယ်နော်။သင်ပေးနာမှာရောက်လာတဲ့ခုနလူလေးမျိုးလေးစားထဲမှာတချို့သောသူတွေရဲ့အသက်တာထဲမှာလေသင်ယူပါယုံနဲ့ကြည်မြင်ဖို့ရန်အတွက်အင်မတန်လိုအပ်နေတဲ့အချိန်ကာလအင်မတန်လိုအပ်နေတဲ့သူတွေရှိနေတယ်။ယူပါယုံနဲ့ကြည်မြင်တတ်ဖို့။ကျမ်းစာမှာဘာပြောလဲဆိုတော့ဖခင်ရဲ့ဘုန်းသူတွေကမြေအိုးထဲမှာထည့်ထားတယ်တဲ့။ငါတို့မှရှိနေတယ်တဲ့။ဖခင်ရဲ့ဘုန်းသူတွေကိုမြေအိုးထဲမှာထည့်လိုက်တော့မြေအိုးဆိုတာတန်ဖိုးမှမရှိတာ။အထင်ကြီးစရာမှမရှိရဒါပေမဲ့အဲ့ဒီထဲမှာဘုရားရဲ့ဘုန်းသူတွေထည့်ထားတယ်မြေအိုးတွေအများကြီးပဲမြေအိုးတွေကျွန်တော်တို့အလုံးကမြေအိုးတွေအကြီးပဲဘယ်သူမှမကောင်းပါဘူးဒါပေမဲ့အဲ့ဒီထဲမှာဘုရားရဲ့ဘုန်းသူတွေရှိတယ်ဟာလေလုယအဲ့ဒီဘုရားရဲ့ဘုန်းသူတွေကဘလို့နီးအားဖြင့်ပေါ်ထွက်လာဆိုတော့မြေအိုးခွဲပြတ်မှပေါ်ထွက်လာမှာအဲ့ဒီမြေအိုးခွဲပြတ်ပြီးရွယ်အကောင်ဆုံးသောလက်နက်ကဘာလဲဆိုရင်သူ့ရဲ့အသက်တာကိုယူပါယုံနဲ့ယုံကြည်ခြင်းနဲ့စကားပြောခြင်းဖြစ်တယ်ယူပါယုံနဲ့ကြည်မြင်ခြင်းဖြစ်တယ်ကျွန်တော်ရဲ့ဘဝတက်တာထဲမှာကျွန်တော်တို့เนาะအမှုတော်ဆောင်တွေဖြတ်သန်းရတဲ့ခါမှာလူအများကြီးတွေ့ရပါတယ်တချို့သောသူတွေကခံမှန်းလို့ရတယ်เนาะအရေးချင်းရှိရသူတွေမရှိရသူဆိုတော့ပြောတဲ့ခါကြတော့လေတချို့သောသူတွေကခံမှန်းလို့ရတယ်ဒီလူနဲ့စကားပြောတာနဲ့ဒီလူနဲ့အတူတူကလက်တွဲပြီးလှုပ်ကြည့်လိုက်တာနဲ့သဘောပေါက်ပြီဒီလူကသိပ်မကြာခင်မှာเนาะဘလောက်ဆိုရင်တော့ဘယ်ချိန်ကာလတိဆက်သွားလိုက်ရင်တော့ဘလောက်အချိန်လုံးနဲ့ဆက်သွားလိုက်ရင်တော့သူတနေ့မှာအရန်ကိုအလားလာရှိတဲ့သူတရားအောင်မြင်မဲ့သူတရားဖြစ်တယ်ဆိုတော့ကျွန်တော်ခံစားမိတယ်လူတွေအများကြီးနဲ့တွေ့ကြုံခဲ့ရတော့လေစကားပြောရတော့ပြုစုရတဲ့ခါကျတော့တစုံတယောက်နဲ့စကားပြောတယ်ဟာဒီတယောက်မှဒီအရေးချင်းရှိတာပဲဒီအရေးချင်းလေးကိုလေဒီလိုပုံစံမျိုးနဲ့ပြုစုသွားရင်တနည်းတစ်ချိန်ကျရင်သူအရန်ကိုထွန်းပေါက်မှာပဲကျွန်တော်တို့ခံစားပြီးတော့မှတွက်ချက်လို့ရတယ်လှမ်းပြီးမျှော်ကြည့်လို့ရတယ်အတွေ့ကြုံကြောက်အဲ့လိုမျိုးမျှော်ကြည့်ဆိုတရားရခိုင်တော့မမှန်ရင်တော့မှ85ရခိုင်တော့လောက်ကတော့မှန်တယ်ကျွန်တော်တို့အမြဲတမ်းလို့တွက်ချက်ကြည့်တဲ့ခါမှာမှန်တယ်အဲ့လိုလူတွေကျွန်တော်တွေ့ရတယ်ဒါပေမဲ့လူတွေထဲမှာတချို့သောသူတွေကကျတော့ဘလို့မှစင်စားလို့တွက်ချက်လို့မရတဲ့သူတချို့ပါလာတယ်အရေးချင်းရှိလားဆိုတော့မရှိပြဘူးနာခံလားဆိုမနာခံပြန်ဘူးနော်သူကိုတွန်တင်ရင်လည်းပေါက်လားဆိုမပေါက်ဘူးတချို့ကနှစ်ခါပြောလည်းမပေါက်သုံးခါပြောလည်းမပေါက်တဲ့နော်လူငယ်စကားနဲ့ပြောတာဒူတာပေါ့လေနားမပေါက်တဲ့သူတွေအများကြီးပါတယ်ရှိတယ်အဲ့လိုခါကြတော့ဘာလို့ရပြီလဲဆိုတော့ကျွန်တော်တို့ရဲ့အတွေ့အကြုံနဲ့တွက်ချက်လို့မရတော့ဘူးခုနပြောတဲ့ယူပါယုံနဲ့ကိုယ်တော့ယုံကြည်ခြင်းပေးပါကိုတော့သူ့ဘောမှာယုံကြည်ပြီးတော့မှနော်ရှေ့အနာကမှာတစလုံးဖြစ်လာမယ်ဆိုတော့ယုံကြည်ပြီးမြင်နိုင်တဲ့ယုံကြည်ခြင်းကိုကျွန်တော်ရဲ့ထဲမှာထည့်ပေးပါဆူတောင်းရတယ်ဆိုတော့ကျွန်တော်ဘာကိုပြန်ရတဲ့ခွန်အားယူရလဲဆိုတော့နော်အေးရဲ့နော်အသက်တော်အမြဲတမ်းခွန်အားယူရတယ်အမြဲတမ်းကျွန်တော်စိတ်တက်ကြပြီဆိုရင်နော်အဲလူတွေကြောင့်ပေါ့လေစိတ်တက်ကြပြီစိတ်ဆင်းရဲပြီဆိုရင်ကျွန်တော်နော်အေးကိုပဲအမြဲတမ်းခွန်အားယူတယ်နော်အေးကဘာလို့ရလဲသိလားတင်မောတဲ့ကိုလေဒိဋ္ဌိဆန်တွေကိုအစုံလိုက်အစုံလိုက်သွင်းရတယ်မလားသူစီဒိဋ္ဌိဆန်တွေလာတဲ့ခါမှာစဉ်းစားကြည့်နော်ရဲ့နေရာမှာသူစောင့်နေမှာပဲစောင့်တဲ့ခါမှာဒိဋ္ဌိဆန်ဆိုတာကမျိုးစုံလေးဂိုက်စုံစိုက်စုံဂိုက်စုံတွေလာကြတာလေအရှင်ဟုန်နဲ့အာကဘာမမအမြန်ဆုံးတရားဘာဖြစ်မလဲတချို့ကတော့ချီတာလို့ပြောတာပေါ့တချို့ကလည်းငှက်ကလေးအုပ်လို့ပြောတယ်တချို့ကလည်းအာတားပိုက်ကောင်လို့လည်းပြောကြတားပိုက်ကောင်ရဲ့ပြေးနှုံးကလည်းနေတာမှမဟုတ်တာဆိုတော့အဲ့လိုအရန်ကိုလှင်လင်းမြန်မြန်နဲ့အင်အားသုံးပြီးပြေးနိုင်တဲ့တရားတွေကရှေ့ကနေကြိုရောက်လာပြီးတော့မှတင်မောတဲ့ဝင်သွားမှာပဲတကောင်ပြီးတကောင်ဝင်သွားမှာပဲအေးသူ့ရဲ့နောက်မှာတော့လှုပ်လီလှုပ်တဲ့နဲ့ရောက်လာတဲ့ဒိဋ္ဌိဆန်တွေတကောင်ပြီးတကောင်လာမှာပဲเนาะဒါနွားတို့เนาะကျွေးတို့အဲစင်တို့လာမှာပဲလှုပ်လီလှုပ်တဲ့နဲ့အဲ့ဒါလေးပဲနော်အေးကစောင့်နေရတာပဲပူဆိုးတာကအဲ့ရဲ့နောက်ကတတုပ်လေးတီလေးကန်နဲ့ရှောက်ချင်းတလုံးလုံးမရှောက်ချင်းတလုံးလုံးနဲ့အိုးเนาะအနည်းဆုံးတရားကကျွန်တော်တို့တိလာတာပါလေယုံနဲ့လိတ်လေဟုတ်တယ်မလားလိတ်ကအနည်းဆုံးလို့ပြောတာဒါပေမဲ့ကျွန်တော် YouTube မှာရှာကြည့်တယ်အမြဲတမ်းအပြင်ဘက်မှာပြိုင်ပြီးဆိုရင်လိတ်ကပဲနိုင်သွားတယ်ရှာကြည့်မယုံရင်လေယုံကကြံကြံခဲ့တာဒါပေမဲ့စတိုရီရဲ့နော်ဒနာရီရစတိုရီရတော့လိတ်ကအနည်းဆုံးပဲဆိုပါစို့လိတ်လာတဲ့အရာကိုလည်းပဲနော်အီးကထိုင်ပြီးတော့အန်ချိတ်ပြီးစောင့်နေရတာလာပါကွာဒီမှာမိုးကရွာတော့မယ်ရှေ့မှာရောက်နေကြပြီနောက်ဆုံးအဲ့တည်းဆိုတာပါရှိနိုင်လဲ slot လို့ထင်တာပဲနော်ဖြည်းဖြည်းချင်းလေး slow motion နဲ့ slot သူလာတဲ့အရာလည်းနော်အီးကစောင့်ရမှာပဲတစ်ချိန်လုံးကိုယ်တော်ကြီးကျွန်တော်အရှိကဝင်သွားတဲ့ချီတာတို့เนาะခုနကငှက်ကလေးအုတ်တို့နဲ့ခီးထွက်ရင်မရဘူးလားကျွန်တော်တကားပိတ်လိုက်တော့မယ်ဖခင်ကစောင့်ခိုင်းတယ်ဒိဋ္ဌိဆန်ကြီးစုံအောင်လို့ထည့်ခိုင်းတယ်ဆိုတော့အင်မတန်လှင်မြန်အာသုံးပြီးလှင်မြန်တဲ့ဒိဋ္ဌိဆန်ကြီးသင်္ဘောထဲဝင်တာကိုစောင့်ရတယ်လို့အင်မတန်နှီးကွေးလေးလံနေတဲ့ဒ
ริษันนี่ยาวลาบุยันด้วยเลยนออีกาเสียชีวิตในสาวยาเลยเอ้ากูจีบจโนมีอะไรคงอายุเลยแต่ใครจโนวิ่งอัตเทนออกเทมาจโนตุ้ยส่งยาให้ตุ้ยเทมาชีตาเรโลแต่แกชินเดเรโลอาการมองแต่เนี่ยตีช้าอมุรอมยาเทมาอายาปายาเสกันเนี่ยตุ้ยป้าเดโลสลาลมโยเลดีลมโยเลดีเลแกนนิดีนิแกนเนี่ยใส่มาชีจันเสียกางเราเดือดดูเรเบปาลาราเบไอชิมาจโนบาลุยาเลยอัตุ้ยเนี่ยก็ยงจิจูยังอัลลุลุยาเลยดีลูบอมายงจีเจเนจีนายบุเรตตอกคัดเดตตอกคัดเดทำไมยงจีเจเนจีเมียนยาเรบ้าจังเลยกูยงจีเจเนจีเมียนมาไอยงจีเจเนจีเมียนเจเนตู้กูเสสันเจมุยากะบ้านเนตูเลซออะเทมาชีเอมีโอกูคว่ำเพลไลบิโดมาอะตวนเนกะบงตรีโกซวยทุไลดาเนตูเรปูบีกาวเนอุบมาลีตุกูจโนเปียวปะเจเนจันซาเรมาลุงเหลีเตียวเยอะจองอตวยาเรตู้เยนเนเมกะจอมแมคโลคอเรยอฮันมากูเรนามะยอห์นเล่ဖြစ်တယ်မာကုလည်းဖြစ်တယ်သူကဘာနဘာရဲ့တူတော်မောင်ဖြစ်တယ်ဆေကျော်တဲ့အရွယ်မှာလူငယ်အရွယ်မှာဘာနဘာနဲ့အတူတွဲပြီးအင်္ဂလီထွက်ဖို့ရတဲ့ပြင်ဆင်တယ်တပါတဲ့ဘသူပါလဲဆိုရင်ကျွန်တော်တို့ရဲ့ဟီရိုကြီးရှင်ဘောလူရှင်ဘောလူအားလုံးသိတယ်နော်ရှင်ဘောလူကအင်မတန်စိတ်အားကြီးသောသူဖြစ်တယ်အလုံးလုံးပြီးဆိုရင်တုံးတိုက်တိုက်ကြားကြိုက်ကြိုက်အရှိန်အဟုန်နဲ့လုတဲ့သူဘာကောမှနောက်ပြန်မလှက်တဲ့သူမျိုးဘာလာလာနော်လူငယ်စကားဆိုဘာလာလာအကုန်ဒေါင်းနေဆိုတဲ့နော်ဘောလူဖြစ်တယ်ยังก็เสียชีวิตมาตะแกก็เปลี่ยนๆแทนอะลุลุเตะตะมันတော်ကြီးဖြစ်တယ်သူเนี่ยတူဘာနဘအင်္ဂလိပ်ဆရာအတူကတွားတဲ့ခရီးမှာယောဟန်မာကုလေးကိုဂျန်ဆာရမှာမာကုလို့သူကိုများသွားဖြင့်သုံးပါတယ်မာကုလေးကိုသူကခေါ်သွားခြင်းတဲ့သူရဲ့တူကိုအတွေ့ကြုံရအောင်မာကုကဆယ်ကျော်တဲ့ဖြစ်တယ်သူရဲ့နောက်ကြောင်ကြည့်တဲ့အခါမှာသူရဲ့အမေကအင်မတန်ဆူတောင်းအားကြီးတဲ့သူဖြစ်တယ်ပေတျူထောင်တဲ့ကလွတ်ဖို့ရန်အတွက်ဆူတောင်းတဲ့အိမ်ကအဲ့ဒါကသူ့ရဲ့အမေရဲ့အိမ်ဖြစ်တယ်။မာကုရဲ့ဂျွန်မာကုရဲ့ယောဟန်မာကုရဲ့အိမ်ဖြစ်တယ်။အဲ့အိမ်မှာဆူတောင်းကြတာ။ယောဟန်မာကုကလည်းပဲယေရှုရဲ့နောက်လိုက်ထဲမှာပါခဲ့တဲ့သူတယောက်ဖြစ်တယ်။ဂျန်စာထဲမှာဖတ်ကြည့်ပါလူကာထဲမှာတွေ့ရလိမ့်မယ်။အားလုံးယေရှုခရစ်တော်ကိုလာပြီးမှဖမ်းဆီးတဲ့ချိန်မှာအကုန်လုံးထွက်ပြေးကြတယ်။တယောက်ကမထွက်ပြေးဘူးတဲ့။အပေါ်မှာနော်ဝိယုံကြီးချုပ်ပြီးနောက်ကနေတကောက်ကောက်နဲ့လိုက်တယ်တဲ့။အဲ့ဒီလူကိုရဲမတ်တွေကဖမ်းဖို့ရန်အတွက်ကြိုးစားတဲ့ချိန်ကြားမှာနော်ပေါ်ဝါကိုချုပ်ပြီးထွက်ပြေးတယ်တဲ့အဲ့လူကဂျွန်မက်ဖြစ်တယ်ဒီမာကုလေးဖြစ်တယ်အဲ့တော့မာကုကယေရှုခရစ်တော်နဲ့အတူရှိခဲ့တဲ့သူတယောက်ဖြစ်တယ်ဆိုတော့စိတ်အားကြီးတဲ့သူလည်းပဲဒါပေမဲ့အဲ့ဒီမစ်ရှင်ထရစ်ကိုခေါ်တဲ့အခါမှာပေါ်လူရဲ့အရှိန်ဟုတ်ပေါ်လူဆိုအရှိန်ဟုတ်နဲ့အမြဲတမ်းလုပ်တဲ့သူဆိုတော့သူနဲ့သူသွားတဲ့အခါမှာဇောနဲ့ပေါ်လူကဟောတယ်ဆိုတော့ကျွန်တော်စိတ်ထင်ပါတယ်အင်မတန်ခက်ခဲတဲ့လမ်းကြီးဖြစ်တယ်သွားရလာတဲ့အခါမှာတွေ့ကြုံရတဲ့အခက်ခဲတွေအများကြီးရှိလိမ့်မယ်အိတ်တာအဆင်မပြေဘူးစားတာအဆင်မပြေဘူးနေရထိုင်ရတာအဆင်မပြေဘူးသွားရလာအဆင်မပြေဘူးဆိုတော့ဒီပရမအူဆုံးသောအင်္ဂလိပ်ခရီးစဉ်မှာအတွေ့အကြုံမရှိတဲ့ယောဟန်မာကုလေးကစိတ်တကြတယ်စိတ်ပြတ်တယ်ပင်ပန်းလာတယ်အင်ကိုတတိယလာတယ်အိမ်ပြန်ကျင်တယ်ကြီးပဲတစ်ချိန်လုံးပူဇာတော့နောက်ဆုံးမှာပန်ဖူးလိပြည်ကိုရောက်တဲ့ခါမှာဘလို့မှဆက်ခေါ်လို့မရတော့ပြန်လွတ်လိုက်ရတယ်အဲ့ဒါကိုပေါ်လူကလုံးဝမကျေနပ်ဘူးဘာနဘကပြန်လွတ်လိုက်ကဲပြန်တော့အဲ့ဒါဆိုလည်းမင်းပြန်လို့ရပါတယ်မာကုကိုလွတ်လိုက်တယ်နောက်တစ်ချိန်ဒုတိယ trip ရောက်တဲ့ခါကျဒုတိယအချိန်ပြန်ပြီးတော့မှကဲငါတို့သွားခဲ့တဲ့အသင်းတော်ရေးစီကိုနေရာရေးစီကိုပြန်သွားရအောင်ငါတို့ဒုတိယအချိန်ပြန်သွားရအောင်ဆိုတဲ့ချိန်မှာဘာနဘတ်ကတောင်းဆိုတယ်ဒီတစ်ခါလည်းပဲမာကုလေးကိုခေါ်ပြရစီဒီချိန်မှာပေါ်လူကပြက်ပြက်သားသားပြောလာမာကုလုံးဝခေါ်လို့မရလုံးဝမခေါ်ဘူးဒီကောင်ငပြော့ကျဆာတယ်မအဲ့လိုတော့မရေးဘူးကနော်ဒီတယောက်ကငပြော့ဟာမရင်ချက်ဖို့သူကတော်တော်လေးစိတ်တက်ပြော့တယ်သူအလုံးမဖြစ်ဘူးကုန်ခဲ့တဲ့တစ်ခါတုန်းကသူ့ကြောင့်ငါတို့ခီးစင်အောင်ပြက်တော့မလို့ဖြစ်သွားတယ်နော်သူပြန်လှည့်တယ်အဲ့တော့အဲ့လိုမျိုးပြော့ညံ့တဲ့သူမျိုးနဲ့ငါအလုံးမလုပ်ချင်ဘူးပြပြတတပြောတဲ့ခါပေါ်ဘာနဘကလည်းမဟုတ်ဘူးငါခေါ်သွားခြင်းနဲ့ဘာနဘနဲ့ပေါ်လူကဒုတိယခီးစင်မှာလုံးဝလမ်းခွဲပလိုက်တယ်။ဘာကြောင့်လဲမာကုပါလာမှာကိုပေါ်လူလုံးဝမလို့ခြင်းတော့ပေါ်လူဘလို့မြင်တယ်မာကုကိုအင်မတန်ပြော့ညံ့တော်သူမရင့်ချက်တော်သူအတုံးမကျတဲ့သူအရေးချင်းမရှိတဲ့သူလို့ပေါ်လူကအဲ့လိုမြင်တယ်။ဒါပေမဲ့ဘာနဘရဲ့အမြင်အဲ့လိုမဟုတ်ဘူးဘာနဘကမာကုရဲ့အထက်မှာရှိတဲ့အနာကက်ကိုလှမ်းပြီးတော့မှယူပါယုံနဲ့မြင်ထားတယ်။သူ့ထဲမှာရှိနေတဲ့ဘုံအထရေကိုမြေအိုးကဖုံးနေတဲ့အရာကိုဘာနဘကောင်းကောင်းတွေ့တယ်။ဒါကြောင့်သူမာကုကိုဆက်ဆံတဲ့အခါမှာယူပါယုံနဲ့ပဲကြည့်မြင်တယ်။ယူပါယုံနဲ့ပဲစကားပြောတယ်။ယူပါယုံနဲ့ပဲဆွဲခေါ်တယ်။အဲ့တော့ဘာဖြစ်လဲ။အဲ့ချိန်ကစပြီးဘာနဘနဲ့ပေါ်လူတို့လက်တွဲလို့မရတော့ခွဲခွာသွားတယ်မာကုကြောင့်။ဒီမာကုလေးကိုဆက်ပြီးတော့ဘာနဘကယူပါယုံနဲ့ကြည့်မြင်ပြီးပြုစုပြုစုပြုစုလာလိုက်တာ။တချင်ရောက်လာတယ်အချင်းတချင်ရောက်လာတယ်အရန်စိတ်ဝင်စားဖို့ကောင်းတယ်ကျန်းစာလေးတစ်ဖက်ဖတ်ချင်တယ်တစ်ပေခန်းကြီးငါအငယ်73မှာကျွန်တော်တို့ရဲ့တမန်တော်တွေထဲမှာအင်မတန်ကိုနာမည်ကြီးတဲ့တမန်တော်ကြီးရှင်ပေါ်ရှင်ပေတျူရဲ့မှတ်ချက်လေးတွေစကားကိုတွေ့ရတယ်
บาเปียวเลยดีล่ะง่าตามากุมาซาอยู่บาบโลญูในชีโดตีนดูเนี่ยอตูยวยเฉรอมุดออะตีนออดีตีนดูโกนึกเสร็จจายีแกดิเนี่ยมาปีตูกะคุณน่ะว่าจอมแม็กดีมากุซากุณน่ะว่าเนาะปันนบะเยตูรอมาไม่เปาะเลยบ่ลิตูโกบลูขอเลยง่าตามากุเด้อมุรอเม็ดแท้มาดีตะหยอกก็ซับบีปาเนี่ยต่วยยะเดเพียงตมันนอจีตะบาผิดเดရှင်ปีตูโกไดตูโกง่าตาง่าเยวินญีเยตาตะมีโลตูโกต้องน้องเด้นอกแท้ရှင်ဘောလူရဲ့မှတ်ချက်ဒီတယောက်ကတော့တော်တော်လေးကိုအရေးချင်းမရှိတဲ့သူပြော့ညံ့တဲ့သူလို့ထင်တဲ့ရှင်ပေတူရှင်ဘောလူရဲ့အမြင်တွေကိုပြောင်းသွားစေတယ်ဆိုတော့ဒီချမ်းချက်အပြင်တွေ့ရတယ်သူမှတ်ချက်ဘလို့ပြုတ်လဲတတိအခန်းနှစ်တိအခန်းကြီး၄အငယ်၁၁မှာကျွန်တော်ဖတ်ပြခြင်းနဲ့လူကာတယောက်ထဲသာငါထံမှာရှိမာကုကိုသင်တဲ့အတူခေါ်ခဲ့လောသူသည်ဆေးရအမှုကိုပြုရာမှာငါအကျိုးရှိအရင်တော့ကလူပြော့လေအရင်တော့ကဘာမှအသုံးမချတဲ့သူ။အိုးမရင့်ချက်တဲ့မာကုလို့သူထင်ထားတဲ့မာကုကအခုဘာပြောပြီလဲသူက။သူကဆရာလုတ်တဲ့နေရာမှာအင်မတန်တော်တယ်တဲ့။ဆရာလုတ်တဲ့နေရာဆိုဆရာကြီးလုတ်တာမဟုတ်ဘူးနော်။သင်ကြားပြတာတဲ့နေရာမှာအင်မတန်တော်တဲ့ teachers တယောက်ဖြစ်တယ်လို့ပေါ်လူကိုယ်တိုင်ပြန်ပြောမှအသိမှတ်ပြရတယ်။ hallelujah ။အဲ့ဒါနဲ့မပြီးသေးဘူး။နောက်ဆုံးပေါ်လူရေးတဲ့စာဆောင်တွေမှာနောက်ဆုံးသူပြောတဲ့စကားလေးကအရန်ကိုနော်အံ့ဩစရာကောင်းတယ်။ဖိလိမောအခန်းကြီး၁အငယ်၂၄အခန်းကြီးတစ်ခန်းမှာရှိပါတယ်အငယ်၂၄မှာငါဤလုတ်ပေါ်ဆောင်ဘက်မာကုအရိတကုဒီမလူကာတို့ဒီတင့်ကိုနှုတ်ဆက်ကြ၏ပထမဦးဆုံးကျွန်တော်ခုနဖတ်သွားတဲ့ကျမ်းပိုက်ကဘာတွေ့ရလဲပေါ်လူမှတ်ချက်ကပါလေဆရာအမှုရာမှာအင်မတန်တော်တဲ့မာကုတဲ့အဲ့ဒီမာကု၄ကိုအခုသူဘယ်လိုပြန်ခေါ်ပြီလဲနောက်ဆုံးမှာငါရဲ့လုတ်ပေါ်ဆောင်ဘက်တဲ့အစင်တန်းတဒန်းထဲမှာသူ့ကိုထားပြီးတော့မှဂုံပြူတယ်ဆိုတော့တွေ့ရတယ်ဘာကြောင့်လဲမာကုကအရင်မာကုမဟုတ်တော့ဘူးအင်မတန်တော်တဲ့သူဖြစ်လာတယ်ရင်းရင်ပြတ်သားတဲ့သူဖြစ်လာတယ်တမန်တော်ကိုပိုင်းခြားနားလဲပြီးကောင်းကောင်းမွန်မွန်နဲ့သွန်သင်ပြသတတ်သောသူဖြစ်လာတယ်အင်မတန်တော်တယ်နောက်ဆုံးဘယ်လိုဖြစ်လဲသိလားအီဂျစ်ပြည်ကိုသွားပြီးတော့မှသာသနာပြုတယ်အဲ့နေရာမှာရှိတဲ့เนาะရှေးဦးကနေဦးခရိယန်ယုံကြည်သူအသင်းတော်ထဲမှာနာမည်အကြီးဆုံးအသင်းတော်တွေထဲမှာတပါးဖြစ်တဲ့ Church of Alexandria ဆိုတဲ့အသင်းတော်ကိုတည်ထောင်တော်သူဖြစ်လာတယ်မာကုကကမ္ဘာတမိုင်းမှာခရိယန်ရဲ့တမိုင်းမှာအင်္ဂလိပ်သတင်းစကားကိုအာဖရိကတိုင်းနိုင်ငံကိုပထမဦးဆုံးတည်ဆောင်ပြီးမစ်ရှင်နရီလုပ်တဲ့သူကဂျွန်မတ်ဖြစ်လာတယ်မာကုဖြစ်လာတယ်အရင်တော့ကတော့အရေးချင်းမရှိတဲ့သူပဲအရင်တော့အင်္ဂလိပ်ခရီးထွက်ရမှာအင်မတန်တုံနေအောင်ကြောက်တဲ့သူပဲပေါ်လို့အထင်သေးခဲ့တဲ့သူပဲဒါပေမဲ့အာဖရိကတိုင်းနိုင်ငံကိုအင်္ဂလိပ်သတင်းစကားတည်ဆောင်တဲ့သူဖြစ်ခဲ့တယ်ဖြစ်မယ်ဆိုတာကိုပေါ်လို့မမြင်နိုင်ခဲ့ဘူးဒါပေမဲ့ဘယ်သူမြင်လဲသူရဲ့ဦးလေးဘာနဘကမြင်တယ်မာကုကအရေးချင်းရှိသွားသူဖြစ်တယ်ဘယ်ချိန်မှလဲပျော့ညံ့တဲ့အချိန်မှမြင်တာဒါကြောင့်ကျွန်တော်ပြောပြချင်တယ်မာကုထဲမှာရှိနေတဲ့ဖခင်ရဲ့ဘုံအသေးတွေပေါ်ထွက်လာဖို့ရန်အတွက်ဘာနဘကအဓိကချသွားသူဖြစ်လာတယ်သူရဲ့ယူပါယုံနဲ့ကြည်မြင်ခြင်းကမာကုရဲ့အထက်မှာရှိနေတဲ့အားငယ်ခြင်းတွေတိတ်ငယ်ခြင်းတွေစိုးရိမ်ခြင်းတွေကြောင်ကြခြင်းတွေမရင့်ကျက်မှုတွေအားလုံးကိုရိုက်ခွဲပြီးတော့မှအထက်ကလှပတဲ့ဖခင်ရဲ့ဘုံတွေကိုစီးထွက်စေလာတယ်ချစ်တော်ညီကောင်မတို့ဒီနေ့သင်နဲ့ကျွန်တော်ရဲ့အသက်တာထဲမှာလူတွေမြောင်များစွာတွေ့ကြုံရပါလိမ့်မယ်အဲ့လူတွေရဲ့အသက်တာထဲမှာလေကျွန်တော်တို့ရဲ့ယူပါယုံနဲ့ကြည်မြန်ပွေရအတွက်လူတွေလိုရှိနေတယ်သူတို့တွေသင်ရဲ့အသက်တာတွေကနေယူပါယုံနဲ့ကြည်မြန်ခြင်းကိုလိုအပ်နေတယ်ချက်သွားညီကောင်မတို့ကျွန်တော်တို့ရဲ့ဘေးနားမှာရှိတဲ့ညီကောင်မများကိုယူပါယုံနဲ့ကြည်မြန်ရအောင်ကျွန်တော်ရဲ့တိုင်းနိုင်ငံကိုယူပါယုံနဲ့ကြည်မြန်ရအောင်အားပေးခြင်းနဲ့ချက်သွားညီကောင်မတို့ဒီ2022မှာ2021တုန်းကသင်ကြော်ဖြတ်ခဲ့ရတဲ့အထဲမှာယူပါယုံနဲ့မကြည်မြန်ဘဲနဲ့အချင်းချင်းတယောက်တယောက်ဂုံပြူချင်းအိုးလေးစားချင်းတံပိုးထားချင်းမရှိတော့ဘဲနဲ့ပြစ်တင်ပြောဆိုဝေဖန်အပုတ်ချခဲ့တဲ့အရာတွေရှိခဲ့တဲ့ဆိုရင်နောင်တရပြီးတော့မှ2022မှာတော့လေသင်ဘေးနားမှာရှိရသူတွေပြန်ပြီးကောင်းချီးဖြစ်လာဖို့ယက်တီလာနိုင်ဖို့သင်ရဲ့မိသားစုတွေပြန်ပြီးကောင်းချီးဖြစ်လာဖို့အတွက်လဲပြိုနေတဲ့သူတွေအတ္တမှာပြန်ပြီးကောင်းချီးဖြစ်လာဖို့အတွက်ယူပါုံနဲ့ကြည်မြင်ရအောင်ဟာလေလုယာသင်ရဲ့တိုင်းနိုင်ငံကိုပြန်ပြီးတော့မှယူပါုံနဲ့ကြည်မြင်ရအောင်အချင်းလေးစိုးကောင်းစိုးလိမ့်မယ်ဒါပေမဲ့2022မှာမချခင်မှာဖရားသခင်လှုပ်လှုပ်တော်မယ်ဟာလေလုယာအဲ့ဒီရောက်ကိုယူပါုံနဲ့ကျွန်တော်အတူကကြည်မြင်ပြီးတော့မှအိုးကျွန်တော်တို့ပြန်လေးပြောမှဝင်ခံရအောင်ပနမကဲ့သို့သောသူတွေလိုအပ်တဲ့ညီကောင်မတို့မာကုကဲ့သို့သောသူတွေရဲ့အသက်တာထဲမှာဖရားရဲ့ဘုန်းကြီးတွေထွက်လာပြီးတော့သင်တို့ဖရားသခင်ကဘာနဘကဲ့သို့ပြန်ပြီးမြင့်စေခြင်းနဲ့ရှိရနေရခဏလောက်မှတ်တည်းရအောင်ရှိရနေရကနေဒုက္ခပြားခင်မြတ်မောက်တော်တို့မှာတိုးဝင်လက်မိမိရဲ့တတ္တမှာပြန်နေဆက်ခဲ့ရအောင်